Chuck a little to this and take a life bar. Chuck a little to this and take a life bar. Chuck a little go. A poke five yammy, a poke. Chuck a little go. Set that out, poke lean and miss that beam, you know. Dag us the dance out, too. Dag us the dance out, a set. Chuck a little to this and take a life bar. You might have dinted the dip to navy, no? Dinted the dip to navy, you sit.啥叫老师 所以不要拉这样了。来学历六百万了。啊不六百是。当然了这也是不六百万了。这打招呼啊十六百是。打招呼这打招呼啊出六百是。 是那了，别有劲了，别有劲了啦，别有劲了啦。你要发高没呢？七六八十呢？好，七六下八十。上面屋里也明喇叭，明喇叭。俺那边还没搞琵琶的，自己的，自己的，就差点了耶。好，结束吧呢。 三年来接，咋咋吧？咋咋吧？是，咋咋吧？是，别来找别人了。 做啊，先搞那些。啊，这一嘞，看来这不是汉人好，可别没弄。若三八五十，十大招不离离，啊，人啥搞呢？只有这点水平，他妈妈又比路下来了，多啊咋着？啊，十个里，十大招不啊，十个里吧喏。 人家上岗呢，这不嘛得当呢吧喏，这不嘛得当呢，是当这不十个里吧？当里要是十大招不，处理吧喏，大家处理吧是。好给，大家找了十铺，十大招铺，处理吧十个里吧喏，嘛有些那属于这不得当嘛，得当嘛是，得当了没路亚嘛呗，得当了没路亚嘛呗喏，行，人家上岗呢。 学他比喏，方便的找比没，学他比吧，或者那样，没呀，来这都得转，这里方便的，这上边没呢，学他比吧，学他比吧，行，然后这打造玻璃的砖啥不喏，这打造玻璃，一十八，这不得当的嘛，对，现在的多，一十个里，那种里老他看得出。 李老他看的，别一边，俺一边，大家一说，一说啥清楚，一说回来的嘛，不别的喏，一说那样的，这不得当嘛喏，这不得当。俺先生讲的，那种另外一老他看的，没那所谓的，这当那不的，好给漂亮，好给吧，记住吧，漂亮，我给边头他的背时的嘛，当把背吧喏，这当这不，俺先生讲的。
၄-၅ ရက်လောက်စားလို့ရတယ်မနေ့ဆိုလို့ချင်းထမင်းချဲလေးနဲ့ပဲစားစားဟုတ်ကဲ့ကိုဖြိုးလေးကဇီးဦးပေါက်ပေးတာကျေးဇူးတင်ပါတယ်ကိုဖြိုးလေးရေကိုဖြိုးလေးတို့မိသားစုကျမ်းမာချမ်းသာပါစီဘေးကင်းပါစီအဆင်ပြေပါစီစားတဲ့တပူတုတ်တက်ပါစီအစားတော့စားတဲ့နေ့ကစားပြီးပို့ပြီးတော့ပြည့်စုံခြင်းကိုရရှိပါစီရှင်ဘယ်ကောင်းလဲကိုဖြိုးလေးအကပင်းထောက်တာလေးပင်းစပန်သွားမပေးပါနော်တပူဟာလီယာအဆက်တပူတတောင်းပါနော်တပူတတောင်းပါချလေးအရင်ကောင်းလဲဒီအဲ့ဒါလည်းပဲစားတာစားကြပါအောင်အရင်စားကောင်းလဲဖြစ်ဘယ်ကောင်းလဲကစုံရလေးနဲ့စားဟုတ်ကဲ့နောက်ကိုပြိုးလေးရပင်ထောက်ထားတဲ့ piece ပါသွားမှာပြပါနော်ဟဲ့ချယ်လီလုပ်ပြပါအောင်ရှင်းသူဟဲ့ချယ်လီလုပ်ပြပါအောင်တပူတတောင်းပါအချွန်ကတတောင်းအဆက်လေးတတောင်းပါနော်လူချင်းမှန့်ပြပါအောင်ချက်မှန့်ပြပါအောင်နော်တတောင်းကအရင်တက်ပါလေနော် is molia ဟုတ်ကဲ့ပင်ထောက်အပေါ်မှာပင်လေးချထားပါတယ်ဒီကနေ့ပင်လေးပြန်ထောက်ပေးပါမယ်နော်ပင်ထောက်တာနှစ်ခက်နေတယ်ရှင်ဒီမှာပင်လေးထောက်ထားပါတယ် NDG ဆိုပြီးတော့ပင်လေးထောက်ထားပါတယ်အဲ့ဒီ page ကနေဝယ်ပြပါနော်ခုတနေ့ကဆက်ဖို့ပြရဲဆောက်ဟိုဟာစက်သားချက်ဖို့ပြရဲ page လေးရပဲနော်ဒီမှာပင်လေးထောက်ထားပါမယ်နော်ပင်လေးထောက်ပါမယ်ရှင်အဲ့ဒီကြီးဆိုပြီးတော့အပေါ်မှာပင်လေးချထားပါတယ်အဲ့ဒီကနေတပူကိုတတောင်းပါနော်တပူကိုတတောင်းနေပဲစုအရန်တန်နေစက်သားချက်ဖို့ဒီမှာတတောင်းနေဟုတ်ကဲ့ဟန်လေးရတတောင်းနေပဲစုပါနော်တတောင်းနေပဲစုပါတတောင်းနေပဲယူပါနော်တတောင်းနေပဲယူပါတပူးယူမေရှင်ဟုတ်ကဲ့ rose လေးရအောက်ကပင်ထောက်ထားတဲ့ piece လေးကိုပတ်မှာပြီနော်ဟုတ်တပူးမှာတတောင်းနေအရမ်းကောင်းတယ်အရမ်းကောင်းတယ်အကြီးပဲတပူးမှာတတောင်းနေပါနော်အရမ်းကောင်းတယ်အပြည့်ပဲမနဲ့ဆိုရင်စီပဲစားစားစီစိမ်ပြီးပဲစားစားအရမ်းစားကောင်းပါတယ်နော်ဟုတ်ကဲ့တပူတောင်းနေပဲယူပါနော်တောင်းနေပဲယူပါရှင်အားပေးလျက်ပါတဲ့မင်းတရားလေးရရောင်းကောင်းပါစေဟုတ်ကဲ့ပါဝါပြပို့ပေးပါလားတဲ့ဟုတ်ကဲ့ပို့ပေးပါတယ်ပို့ပေးပါတယ်နော်ပင်ထောက်ထားတဲ့ page မှာသွားမှာပြပါတပူမှာတောင်းနေပါချလီတပူမှာတောင်းနေပါနော်စက်သားကြောင့်အဖုတ်အဖုတ်အဖုတ်အရန်ကောင်းတယ်ဟိုတနေ့ကလေသူရောင်းရအကြီးတဲ့ဘောက်လည်းဆိုကောင်းတယ်အမနဲ့ဆိုရင်လေအထမင်းလေးနဲ့ဟုတ်ကဲ့ပါတောင်းပြပါအောင်ရှင်ထိုင်ငံ့နဲ့ပို့ပြပါပို့ပြပါရယ်ဟဲ့အပြော့ပါနော်အပြော့ပါအေးသူလေးအပြော့ပါတဲ့ထိုင်းမှာပို့ပြပါလားဟုတ်ကဲ့ထိုင်းမှာလည်းပို့ပြပါရယ်အပြော့ပါသူကကြတော့၄-၅မျိုးရှိပါရယ်ဒါလေးကအပြော့ပါစသားချဖို့ဒါလေးကတော့စသားစစ်လာကြည့်ရဟုတ်ကဲ့စစ်ပါတယ်တကယ်ကိုစစ်ပါတယ် तू ကကြတော့ page လေးကိုဝင်ရောက်ကြည့်ပါတကယ်ကိုစစ်ပါတယ်အရင်ကလည်းကြည်စိုခဏခဏစားတယ်အရင်စစ်တယ်ပင်ထောက်ထားတဲ့ page မှာသွားမှာပြပါနော်အပေါ်မှာလင့်လေးချထားပါတယ်လင့်လေးကနေသွားမှာပြပါနော်အရင်စားကောင်းတယ်တကယ်ကိုစားကောင်းတာတပူးမှာတောင်းနေ तू ကအချောက်လည်းရှိတယ်အဆိုးလည်းရှိတယ်အချမ်းပတ်နဲ့ကြော်ထားတာရှိတယ်လက်ဖက်နဲ့နှက်ထားတာရှိပါတယ် delivery free လာတဲ့ဟုတ်ကဲ့ delivery က2000ပဲ delivery က2000လေးပါနော်2000လေးပါရှင့်2000လေးပါနော်2000လေး delivery ကအရင်တန်လေဘလောက်မှမ2000လေးပါနော်မင်းလေးတို့ပို့လာတာဟုတ်ကဲ့မင်းလေးလည်းပို့ပါဟမ်မင်းလေးလည်းပို့ပါအရင်သားကောင်းတာလေရအစုံပို့ပါရယ်နော်မန္တလေးလည်းပို့ပါရယ်ရှင်တပူးကိုတပေါင်းလေးပါဘယ်လောက်လဲမတပေါင်းလေးပါတပေါင်းလေးပါနော်နှစ်ပူးတယ်ဟုတ်ကဲ့ပါလာမင်းနိုင်လေနှစ်ပူးဆိုဟုတ်ကဲ့ပင်ထောက်ထားတဲ့ page မှာသွားမှာပြပါနော်ပင်ထောက်ထားတဲ့ page လေးမှာသွားမှာပြပါနော်ပင်ထောက်ထားတဲ့ page မှာဒါလေးကဒီမှာအရန်ကောင်းတယ်ဒီမှာကြည့်အပြည့်ကြီးပဲကြည်စားစားနေတာဘီယာနဲ့ပဲမိမိအစ်စ်နဲ့ပဲမိမိအရန်ကောင်းတယ်နော်ဟုတ်ကဲ့
လင်းချပေးမယ်လင်းရလေးအပေါ်မှာချထားတယ်ရှင်အပေါ်မှာချထားတယ်နော်โอเคအပေါ်မှာချလာပါဒီမှာအန်တီဂျီဆိုပြီးအပေါ်မှာလည်းချထားပါသေးတယ်အပေါ်မှာချထားသေးတယ်နော်အပေါ်ကနေဝင်လို့ရပါတယ်နော်ဒီ page ကအပေါ်ကနေလင်းချထားပါတယ်အပေါ်ကနေဝင်လို့ရပါတယ်တပူးမှတစ်တောင်းလဲပါစားချင်တယ်ရှင်တပူးမှတစ်တောင်းလဲပါမင်းမင်းပုတ်ပေးလားဟုတ်ကဲ့ရေရံပုတ်ပေးပါလားတပူးမှတစ်တောင်းလမ်းတန်နော်ရေရံပုတ်ပေးပါလားမီလီယာဥပ္ပနာမည်ခေါ်ပေးပါအောင်နဲ့ဟုတ်ကဲ့ပါခေါ်ပေးပါလေရှင်ချင်းခေါ်ပေးပါလေကျော်စီရဟုတ်ကဲ့မြကြီးနားပို့လာတယ်ဟုတ်ကဲ့မြကြီးနားလည်းပို့ပါတယ်ဟုတ်ကဲ့သိနေဟုတ်ကဲ့နင်းခေါ်ပေးပါမြကြီးနားနေရာဒီစအကုန်လုံးပို့ပေးပါလေရှင်ကြီးရဲ့ပါပုတ်လိုက်အစာမမီလိုက်ဘူးဟုတ်ကဲ့သေးလေးစက်ဖုတ်ပါစက်ဖုတ်ပါစက်သားချောက်ဖုတ်နော်မပီလို့ပဲစက်သားချောက်ဖုတ်လေးပါတပူတစ်တောင်းပါတပူတစ်တောင်းပါအချိုရှိတယ်အဆက်ရှိတယ်အကြမ်းပဲနဲ့ကြော်ထားတာရှိတယ်လက်ဖက်နဲ့နှက်ထားတာရှိတယ်ဒါကကြောင့်ငရုတ်သီးနဲ့နှက်ထားတာပါဒီမှာကြည်စားလို့ကုန်ရမယ်သူကခရမ်းသီးလေးလည်းပါတယ်နော်ခရမ်းသီးလေးလည်းပါတယ်အရင်စားကောင်းလားဘယ်စားကောင်းလားတပူးမှတတောင်းလဲပါနော်တပူးမှတတောင်းလဲပါပင်တော့ရတဲ့ page မှာမှာပေးပါအောင်နော်စက်ပါစက်ပါစိတ်မဟုတ်ပါဘူးစက်သားပါစက်သားပါစက်သားပါနော်စပ်ဖို့အစ်စ်လားဟုတ်ကဲ့စပ်ဖို့အစ်စ်ပါစပ်ဖို့အစ်စ်စပ်ဖို့အစ်စ်ပါနော်စတန်းချဖို့အစ်စ်ပါစတန်းချဖို့အစ်စ်ပါရှင့်အဲ့ဒါကမာပါနော်တပူးမှတတောင်းလဲပါတပူးစုနှစ်ပူးစုသုံးပူးစုနေပူးစုပြောမှာပေးပါစကားကိုလည်းပို့ပေးပါလေနေရာဆုံးပို့ပေးပါလေမှာပေးပါအရန်ကောင်းလားအဲ့မမကျေးဇူးရပြီမှာတိပြမယ်ဟုတ်အရင်ကမှပြီမှာနော်တပူးမှတတောင်းနဲ့ပါစတားစုမှာအထုစစ်ခွန်းနေပြပြမှာရသူကကြတော့စတားစစ်ဘာဖြစ်လို့လဲဆိုတော့ page မှာတော့ကြည့်ကြည့်ပါစတားစစ်တပူးမှတတောင်းတတောင်းကတော့အရန်တန်တယ်ချလေးဒါကအဆက်သူကကြတော့မြုပ်သီးနဲ့လုတ်ထားတဲ့အဆက်မှန်လိုက်ပြီနော် NDG ဟုတ်ကဲ့ကျေးဇူးပါချစ်ပြီးတော့ကျေးဇူးပါဒါကအဆက်စားခြင်းအဆက်ရတယ်အချို့စားခြင်းရန်ကုန်လေးပို့ကဘယ်နေရာဖြစ်ဖြစ်2000လားကြည်ဟုတ်ကဲ့2000ပါဘယ်နေရာပို့ပို့2000ပါနော်ဘယ်နေရာပို့ပို့2000ပါနော်ငါပြီခိုးတဲ့အခုအနေထားနဲ့ဘယ်နာကဆက်တယ်ဟုတ်ကဲ့တဘူကိုတထောင်တထောင်ပါနော်တထောင်နဲ့ပဲယူပါချစ်လေးအရန်ကောင်းတယ်စတာရန်ကောင်းတယ်ကြီးပင်ချပေးမယ်ဟာကြီးပြပေးမယ်ပင်းစကနေတော့မှာပေးပင်းစကနေတော့မှာပေးနော်တဘူမှာတထောင်နဲ့အရန်တန်တယ်နော် तू ကကြတော့ तू ကကြတော့အကိုရဖာ तू ကစတားချောက် तू ကအချိုးရှိတယ်အဆက်ရှိတယ်အရန်စားကောင်ဒီမှာအဲ့လိုမျိုးဟမ်ရေစားကောင်လားတကယ်တော့ကောင်လားဟမ်တပူးမှတတောင်းလေးပါကျွတ်တို့ကောင်းကောင်းကြီးနမေခေါ်ပေးပါလေဟုတ်ကဲ့ဇာလီရတဲလေးဒီမှာကြည့်အဖက်ဖက်လေးနဲ့နော်မမွားလေးတွေမမွားလေးတွေအရန်ကောင်းတယ်ဒါကြည့်နော်သူကကြတော့အသက်ကြီးတဲ့သူတွေအောင်စားလို့ရတယ်အရန်ကောင်းတယ်ဒီမှာရှိအပြည့်ကြီးပဲနော်ရင်းရင်းလေးနဲ့တော့ပြီးတော့စီလည်းမပါအောင်အချုံမုတ်တွေခနှောင်းမုတ်တွေမထည့်ထားဘူးစက်သားရဲ့အရသာအစ်စ်ပဲတပူးမှတတောင်းနဲ့တပူးမှတတောင်းနဲ့ပါအရန်ကောင်းတယ်ငါအပြည့်ကြီးပဲမှာကြည့်မမွားလေးတွေ
จิจิเยอะตู่ๆซ้าจิไล่ตาเลยโอเคจุ้ยแม่เต้เลยดิมาอะยังซ้าก้าวเลยเนาะอะยังก้าวเลยจิดิมาจ่ารออะเสร็จตูอ่ะจ่ารอยกดีเป็ดเลยดิป่าเลยอะเสร็จอะเสร็จกูตูอ่ะดิโลမျိုးขยันขยันที่แกซ่าอ่ะอืออะยังก้าวน่ะตูอ่ะจ่ารอขยันที่แกขยันที่แกซ่าอะยังก้าวน่ะอะยังตะบู้มาตะตองมาลุยามาเลยดีไลน์แท้มามาไปบ่าอะเสร็จเยอโชเยอะส่งชื่อบ่าเลยเนาะซะต้าสิบ่าเลยจินเนี่ยซาบุเรตุริตีบ่าหอดเด้ชื่อมิ้นลิงอ่ะซาบุเรตุริตีเนาะอะยังซาก้าวเนี่ยดากะอะเสร็จดากะอะโชเนาะตะบู้มาตะตองตะบู้มาตะตองเนี่ยบ่าดีอย่างนี่มาลุยามาเลยชิดเด้ชิดบ่าเลยชิตะบู้มาตะตองเนี่ยบ่าเนาะဒီကနေမှလို့ရပါတယ်တပေါင်းတပေါင်းတပေါင်းစီပဲမှန်ပြီပါစားချင်မှပေးပါအရန်ကောင်းပါတယ်เนาะကိုစားချင်လားစက်သားအချိုလေးရတယ်စက်သားအဆက်လေးရနော်မှပေးပါဦးမှပေးပါဦးဒီမှာမမွားလေးတွေမမွားလေးတွေเนาะ तू ကကြတော့စက်သားအဆက်ထမင်းလည်းပဲသာသာရင်းနှွေးချက်နဲ့ပဲတောက်တောက်အရန်စားကောင်းတာထမင်းလည်းပဲသာသာရင်းနှွေးချက်နဲ့တောက်တောက်အရန်စားကောင်းတယ်เนาะတဘူးမှတပေါင်းနဲ့ကြည့်ရမလဲရဗမာမှန်ရတာလေ။ Okay. ပင်ထောက်ထားတဲ့ piece လေးပြမယ်။ဟုတ်ကဲ့။ပင်လေးဝင်ပြပေးမယ်နော်။မှားတာလေးကိုပြပေးမယ်။ဟုတ်ကဲ့။လိုင်းရဲ့ share လေးလောက်ထားပေး။ဖူးရဲ့မြန်မာဒီမှာမှားတာပါနော်။ဒီမှာမှားတာပါဖူးရဲ့မြန်မာဆိုပြီးတော့ဝင်လိုက်ပါအပေါ်မှာလင်းချထားတယ်။လင်းချထားတယ်ဝင်လိုက်ပါ။ซีรีลาเลยหมดป่าวซี้เนี่ยหมดป่าวตะแกซูซี้ลงมาไม่ป่าวเนาะ2000โอเคป่ะจิลี่ဒီမှာ Food and Festival มาอ่ะว่ะ Food and Festival มาไปป่ะ Food and Festival มาไปป่ะลิงอ่ะนี่ဝင်ไล่ป่ะเนาะ Food and Festival ဝင်ไล่ป่ะ Food and Festival ป่ะเนาะ Food and Festival อ่ะนี่ဝင်ไล่ป่ะအပေါ်မှာလင်းချထားပါတယ်အပေါ်မှာလင်းချထားပါနော် Food and Festival ဝင်ไล่ป่ะဒီကနေပို့ကဘယ်လောက်လဲ2000မှာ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 ပို့က2000နေပါဘင်းနေရပို့ပို့2000နေပါနော်အရန်ကောင်းနေစက်သားကြောင့်အချိုးစက်သားကြောင့်အဆက်လက်ဖက်နဲ့အဆက်လှုပ်ထားတာရှိတယ်လက်ဖက်နဲ့လက်ထားတာရှိတယ်စက်သားဒီတိုင်းအမွှတ်ကြော်ထားတာရှိတယ်အချိုးကြော်ထားတာရှိတယ်အမျိုးမျိုးကြော်ကြတယ်တပေါင်းမှာတပူကို1000မှာ9000ဘူးလဲရတယ်9000ဘူးတည်းက9000ဘူးကြီးက1000မုံမတက်အချိုးနှစ်ဘူးယူမယ်တဲ့ရန်ကုန်ကပါတယ်ဟုတ်ကဲ့အချိုမာလို့ရပါတယ်။မှုလုံးဝမတက်ဘူး။9ရက်အထားခံပါတယ်။9ရက်အထားခံပါတယ်နော်။ Food Festival ဝင်လိုက်ပါ။ Food Festival ပါ။ဒီ page ကနေဝင်လိုက်ပါ။ Food Festival ပါနော်။ဟုတ်ကဲ့။မှုလုံးဝမတက်ပါဘူးနော်။မှုလုံးဝမတက်ပါဘူးနော်။အားမခံပါတယ်။နော်။မှုလုံးဝမတက်ပါဘူး။9ရက်လောက်စားလို့ရပါတယ်ချစ်တေး။9ရက်လောက်စားလို့ရပါတယ်မော။တပူကို1000နဲ့ပဲယူ။အချိုရှိတယ်အဆက်ရှိတယ်နော်။အချိုရှိတယ်အဆက်ရှိပါတယ်ရှင့်။အချိုးရှိတယ်အဆက်ရှိပါတယ်နော်တဘူးမှ1000နဲ့ပါတဘူးမှ1000နဲ့ပါနော်ဒီလင်းကိုဝင်လိုက်ပါ Food Festival ပါအပေါ်မှာကြည်လင်းချပါတယ်လင်းချထားတာလေးပြမယ်နော်ကြည် page မှာအပေါ်မှာလင်းလေးချထားတယ်အဲ့လင်းကနေဝင်ပေးပါနော်အပေါ်မှာလင်းလေးချထားတယ်လင်းကနေဝင်ပေးပါဒီမှာလင်းလေးချထားပါတယ်လင်းကနေဝင်ပေးပါနော်အပေါ်မှာလင်းလေးချထားပါတယ်လင်းကနေဝင်ပေးပါနော်အပေါ်မှာလင်းလေးချထားပါတယ်လင်းကနေဝင်ပေးပါနော်ဒီကနေဝင်လိုက်တာ ਨੇ Food Festival ပါဒီမှာFood Festival Messenger နေသွားမှလို့ရပါတယ်เนาะ Messenger သွားမှလို့ရပါတယ်တဘူးမှ1000တဘူးမှ1000မှเนาะတဘူးမှ1000မှเนาะအချို1000ဒါလေးကအချို အဆက်လုံးဝမကြိုက်တဲ့သူတွေထမင်းချက်လေးနဲ့မနဲ့ပဲစားမယ်ညနေလည်းစားမယ်အလုတ်သွားတဲ့ကမှာဟင်းမွေထားဦးဒါလေးနဲ့ထမင်းလေးနဲ့ပဲစားလုံးဝစားဝင်တယ်တကိတ်ကိုစားဝင်တဲ့အရာသားလေးတဘူးမှ1000နဲ့ပါဟုတ်ကဲ့စက်သားကြောင့်အဆက်ကလေးပါဘာဖြစ်လဲဆိုတော့ तू ကကြတော့ကရင်ပြည်နယ်နဲ့နှီးတဲ့အခါကျတော့အဲ့ဒီကနေရတဲ့အခါကျတော့ပို့ပြီးတော့တကယ့်ကိုစားကောင်းတယ်တကယ့်ကိုစားကောင်းတာဒီမှာကြည့်ဦးနော်အဖက်ကလေးတို့မွတ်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 လေးပါတဘူးမှ1000နဲ့ပါနော်ပိတဘူးမှ1000တဘူးမှ1000ကတန်မယ်လေတာချီလေးပို့ပေးပါလေပို့ပေးပါရဲတာချီလေးပို့ပေးရဲရန်ကုန်နေရာနဲ့ပို့ပေးပါရဲတာချီလေးရန်ကုန်စိတ်သားကလက်ဖက်နဲ့ဖုတ်ဖုတ်နေတဲ့ဖုတ်ဖုတ်အနေငယ်မှာတော့တဲ့စက်သားနူးညံ့နေပါရဲရှင်ဟုတ်တယ်စားမှုတွေသူတွေတည်တယ်နော်ဒါလေးကကျတော့အဆက်ကို तू ကဘူးသိန်း9000မှာဘူးကြီး1000ဘူးသိန်း9000ဒီမှာကြီးစားနေတာဘူးကြီး1000ဘူးသိန်း9000ဘူးသိန်း9000တန်လေးလဲမှလို့ရပါတယ်เนาะ
ปูเต้ง5000เดนเลยมาบาเนาะดีมามาดีมามาไล่ป่าไปโอเคป่ะดอซินเซ็ดเลยอ่ะจิซุป่ะดีมาดาก็อัศอะยังก้าวเนี่ยเนาะน้ำหวานเลยดิป่ะมั้ยอะชูเลยดิป่ะมั้ยอะชูเลยดิป่ะมั้ยชั่วอะยังก้าวมั้ยอะชูเลยดิป่ะมั้ยอะชูเลยดิป่ะมั้ยชั่วดาก็อะชูเลยดิป่ะเนาะดีมาอะชูเลยดิตัวจ้ะเนาะညသည်အကျမ်းပတ်လေးနဲ့ကြော်ထားတဲ့ပုံစံမျိုးလေးတွေเนาะဒါကအချို့လေးပါเนาะဒါကအချို့လေးပါဒါကကြောင့်ညုတ်သီးနဲ့လုတ်ထားတာပါเนาะအရန်ကောင်းတဲ့အချို့အဆက်လေးတွေเนาะညုတ်သီးနဲ့လုတ်ထားတဲ့ဟာလေးတွေရှိပါတယ်เนาะဒါကကြတော့ဒါကကြတော့စတားချောက်သူကကြတော့နေအဲ့ဒါကျက်တွန်ကြော်လေးတွေနဲ့ကြော်ထားတာကျက်တွန်ကြော်လေးနဲ့ကြော်တာမှွမှွာလေးသူကပြန်ကြော်ထားတာသူကကြတော့ဒါကဖောက်ပြီးတော့ထုတ်ပြီးတော့ပြန်ပြီးထောင်းထောင်းပြီးတော့မှွတ်မှွတ်ပြီးတော့စီစိန်ပြီးတော့မှွတ်လေးစီလဲတိတ်မပါဘူး तू อ่ะဒီမှာကြည့်အရန်စားကောင်းတယ်เนาะဒီမှာစီလဲတိတ်မပါဘူးအရန်ကောင်းပါတယ်เนาะတပုတတောင်းတောင်းကအရန်တင်တယ်ဒါလေးကလည်းအချမ်းပက်နဲ့ကြော်ထားတာပါဒီမှာဘူးအပြည့်ပါပါတယ်เนาะအချမ်းပက်နဲ့ကြော်ထားတာလေးအချမ်းပက်နဲ့ကြော်ထားတာလေးပါเนาะအရန်ကောင်းတယ်ဒီမှာအချမ်းပက်နဲ့ကြော်ထားတာလေးเนาะဟောတပူမှတတောင်းလဲပါချစ်လေးတပူးမှတတောင်းလဲပါနော်တပူးမှတတောင်းလဲပါတပူးမှတတောင်းလဲပါနော်9000နဲ့လဲရရဲ့ညီပြားလို့ဖြစ်နေမနော် NG ရဲ့လက်ဖုတ်တော့လက်ဖုတ်ဒါလေးကလက်နဲ့ဖုတ်ထားတာဒီစတားလေးအနီလောင်လေးကလက်နဲ့ဖုတ်ထားတာဒါကပြန်ကြော်ထားတာဒါကပြန်ပြီးကြော်ထားတာနော်တာစီကန်စီဒါကပြန်ပြီးကြော်ထားတာပါနော်ဒါကပြန်ပြီးကြော်ထားတာပါဒါကပြန်ပြီးကြော်ထားတာပါဒါကလက်ဖုတ်ပါဒါကပြန်ပြီးကြော်ထားတယ်ဒါကတော့လက်နဲ့ဖုတ်ပြီးတော့ထောင်းထားတာငရုတ်သီးနဲ့ထောင်းထားတာဗီယာနဲ့ပဲမြည်မြည်လူကြီးတွေအရန်ကြိုက်တယ်ငရုတ်သီးရဲ့ခရမ်းကျင်သီးလေးတွေပါတယ်နော်ကြည်စားထားတာပါကြည်ရခရမ်းသီးရလာတယ်ရပါတယ်ရှင်ခရမ်းသီးလည်းရပါတယ်ရှင်အစုံရပါတယ်ရှင်တပူးမှတတောင်းလေးပါစိတ်တံမှလို့ရတယ်9000တန်လဲမှလို့ရတယ်နော်9000တန်လဲမှလို့ရနို့တွေထွက်ကုန်ပြီနော်ဆက်ဖုတ်ဆက်နဲ့စတားကြဖို့အစစ်ကလေးတွေပါစတားကြဖို့အစစ်ကလေးတွေပါနော်အော်ရာမပြီးပါဘူးဒီကနေမှပြီးပါအော်ရာတန်းရောက်မှပြီးပါအော်ရာတော့ရောက်မှပြီးပါဘယ်မှာမှားတာလဲပြပြီးမယ် Food Festival ပါမှပြီးပါဒီက Food Festival ပါဒီမှာသူဒီမှာစတားကြောက်လေးတွေပြထားပါတယ်နော်ဒီမှာစတားကြောက်လေးတွေပြထားပါတယ်ဟိုတနေ့ကဟိုတနေ့ကဒီမှာကြီးတို့ရောင်းနေတာလေးနော်အရန်ရောင်းရတဲ့အတွက်အခုသုံးဘူးယူမယ်တဲ့ဘလို့မှားတာတဲ့ဂွင်းစီနဲ့မှမှားတော့ကိပါစင်သုံးဘူးအားပေးတာကျေးဇူးပါကိုကြီးသူကူရလေးချက်မှချက်နာမှာဒီဘေးကင်းပါသေးဘယ်မှာမှားရတာလဲဟုတ်ကဲ့အပေါ်မှာလင်းချထားပါတယ်အပေါ်မှာလင့်လေးချထားပါတယ်အဲ့လင့်ရလေးမှားပေးပါဒီမှာပြမယ်နော်ဒီမှာကြည့်ပြမယ်ဒီမှာကြည့်လိုက်လွင့်နေတယ်နော်ကြည့်လိုက်လွင့်နေပါတယ်အပေါ်မှာလင့်လေးချထားပါတယ်နော်အခုကိုကြီးသုံးဘူးယူမယ်ကိုကြီးဒီမှာနော်ကြည်လိုက်ကြည်လိုက်လွင့်နေတဲ့အပေါ်မှာလင့်လေးရှိတယ်အဲ့ဒီလင့်ကိုနှိပ်လိုက်ပါအဲ့ဒီလင့်လေးကိုနှိပ်လိုက်ပါဒီမှာ Food Festival Food Festival မြန်မာနေ Messenger လေးကိုဝင်ပြီးတော့ဒီမှာ Messenger လေးကနေဝင်ပြီးတော့တိုက်တာမှာလို့ရပါတယ်เนาะ Messenger လေးကနေဝင်ပြီးတိုက်တာမှာလို့ရပါတယ်เนาะ Food Festival ပါတိုက်တာမှာလို့ရပါတယ်เนาะတိုက်တာမှာလို့ရပါတယ်ဒီမှာ Food Festival ကနေမှာပြီးပါเนาะတပူးကိုတတောင်းပါရှင်တပူးကိုတတောင်းပါရှင်Food Festival ရမှာပြီပါတပူးကိုတောင်းပါရှင်တပူးကိုတောင်းပါရှင်တပူးကိုတောင်းပါရှင်ဒါလေးကတော့အချူလက်နဲ့ဖုတ်တာပါနော်အချူလက်နဲ့ဖုတ်တာပါဒါလေးကပြန်ကြော်ထားတာပါဒီစက်ဖုတ်ကပြန်ကြော်ထားတာဒီစက်ဖုတ်ကလက်နဲ့ဖုတ်တာနော်နော်ဒီစက်ဖုတ်ကကြတော့လက်နဲ့ဖုတ်ထားတာဒီစက်ဖုတ်ကကြတော့ပြန်ကြော်ထားတာဒီစက်ဖုတ်ကလည်းပြန်ကြော်ထားတာဒီစက်ဖုတ်ကကြတော့ငရုတ်သီးနဲ့နှက်ထားတာမြုပ်သီးနဲ့နှက်ပြီးထောင်းပြီးတော့ခရမ်းသီးလေးနဲ့စားလို့ရတယ်အရက်သမားကြီးအကြိုက်ဒီစက်ဖုတ်ကဒီစက်သားကြောက်ဖုတ်ကငရုတ်သီးကအကြိုက်အရက်သမားကြီးအကြိုက်ဒီစက်ဖုတ်ကငရုတ်သီးကြီးအကြိုက်ဒီစက်ဖုတ်လေးကတော့မနှက်ဆိုလို့ရှိရင်ရုံသွားရုံပြန်လေးစားလို့ရတယ်စက်ဖုတ်ထမင်းကြော်လေးဒီစက်ဖုတ်ကကြတော့မနှက်ဆိုလို့ရှိရင်အဖိုးကြီးတွေပူပြီးစားလို့ကောင်းတယ်စက်ဖုတ်စီစိန်လေးစက်ဖုတ်စီစိန်လေးဒီစက်ဖုတ်ကကြတော့ပြန်ကြော်ထားတဲ့စက်ဖုတ်လေးตัวจ้ะတော့ပြန်ကြော်ပြီးတော့ပြန်နှွေးပြီးတော့ပြန်စားလို့ရတဲ့စပုတ်လေးစပုတ်၄မျိုးရှိပါတယ်เนาะစပုတ်၄မျိုးရှိပါတယ်စပုတ်၄မျိုးရှိပါတယ်ရိုင်းနာမဟုတ်ပါဘူးเนาะစတားကြောက်ဖုတ်ကိုအတူကောက်ခေါ်တာပါเนาะတဲလီစတားကြောက်ဖုတ်ကိုအတူကောက်ခေါ်တာပါเนาะစတ
大家不过都搞苦了吧？你呀，对大姐姐不比巴嘞，大爷比你哩嘞不比巴嘞，你呀，孙悟嘞不比巴嘞喏。OK， 喏，像家里阿娘阿叔噶，比呀呢倒比说路线，比呀倒比三进嘞说路线，怎么弄我们进嘞？怎么弄啊进嘞？帮那个你三包裤张彪话没说，弄进他啊？你三包裤不在家嘞？你自己毛样么帮啊 ？OK， 都妈的三包都得在那楼里喽。OK， 地皮是干嘛比巴喏？地皮是干嘛比巴喏？ဒီ page ကမှာပြပါပြောထားတယ်နော်တယ်လီ food festival မှာပြပါ food festival page ကဒီမှာ link ထောက်လို့မရလို့ဒီ page ကမှာပြပါနော်ဒီ support ကကြတော့ငရုတ်အရှက်သမားတွေစိုက်တယ် तू ငရုတ်တီးလေးတွေနဲ့ထောင်းထားတာခါကြတော့မိုးရသည်မှာပို့လိုက်တယ်အဆက်စိုက်တယ်မိန်းကလေးအများစုကလည်းစိုက်တယ်ဆက်ဆက်လေးစားလို့ရတယ်နော်ဒါအမျိုးသမီးတွေအများစုလည်းစိုက်လို့ရတယ်အမျိုးသမီးအများစုလည်းစားလို့ရတယ်နော်အရင်စားကောင်းတယ် support အဆက်ကလေးပါနော်ဒီ support ကကြတော့မနက်တိုင်းစီးသွားဘာတော့ကိုယောက်ျားကိုထမင်းပြူလေးနဲ့ထည့်ပြီးတော့ကျွေးလို့ရတဲ့စပုတ်အမျိုးအစားလေးစပုတ်တန်တန်လေးပေါ့ဒီစပုတ်ကကြတော့သူကကြတော့အချောက်ဘယ်လိုပြောမလဲအချောက်ခံထားပြီးတော့ထောင်းပြီးတော့မှားပြီးတော့သူကကြတော့စပုတ်စုံတာပေါ့နော်မှားပြီးတော့ကြော်ထားတဲ့ပုံစံမျိုးလေးသူကကြတော့အယံပူကောင်းတယ်အယံပူကောင်းတဲ့စဘူးမှတပေါင်းနဲ့ပါနော်ချစ်လေးတပူကိုတပေါင်းနဲ့ပဲယူချစ်တပူမှတပေါင်းနဲ့ပါနော်စပုတ်တပေါင်းဆိုတာရှာကြည့်ဘယ်မှမရှာလို့မရဘူးနော်ချစ်လေးစတားချောက်ဖုတ်နော်စတားချောက်ဖုတ်ဒါတော့စပုတ်စတားချောက်ဖုတ်ပါဟောတမျိုးမထည့်လို့ရိုင်းတာမဟုတ်ပါဘူးစတားချောက်ကိုအတူကောက်ခေါ်လိုက်တာစတားချောက်ဖုတ်နော်အတူကောက်ပါလူနေနေအောက်ချလိုက်ပါဦးနဲ့သူများတွေမှာဆိုးလို့ပြောပြီးဟုတ်ကဲ့စပုတ်မကြိုက်ဘူးနဲ့ခံပြရေးဆုံးနေတယ်ဟုတ်ကဲ့မကြိုက်လေကောင်းပါရဲ့နော်ဟုတ်ဟုတ်နော်နော်ကနည်းနည်းလေးအစရင်ထွက်မှာထမဆိုးလို့ရှင်ဟုတ်ဟုတ်ဟုတ်ဒီတော့ဒီကြိုက်တဲ့လိုက်ရဲ့ share လေးတွေလုပ်ပေးပါအောင် support ကြိုက်တဲ့သူတွေအတွက်ဖုန်းပေလေးလည်းထည့်ပေးမယ်ကဲမှာယူကြပါအောင်အောက်ကမှာခြင်းနဲ့ဆိုလို့ရှင်အောက်ကမှာခြင်းနဲ့ဆိုရင်ဟိုလေးတွေခေါ်ပေးနာမည်ခေါ်ပေးပါမယ်ချစ်လေးနာမည်ခေါ်ပေးပါမယ်ပန်းဤပန်းဤခေါ်ပေးပါရယ်ပန်းဤခေါ်ပေးပါမယ်မှာပေးပါအောင် support လေးမျိုးရှိတယ်နော် support လက်ဖက်နဲ့လက်ဖက်နဲ့လှုပ်ထားတဲ့ support လေးလည်းရှိတယ်လက်ဖက်နဲ့လှုပ်ထားတဲ့ support လေးလည်းရှိတယ်ဘာလို့လဲတော့ तू ကခရီးတွေပဲသွားကားပေါ်မှာခရီးရှိသွားတဲ့သူတွေအတွက်လက်ပတ်ကလေးနဲ့စားလို့ရတယ်ပြီးတော့ညဝင်တန်းနေညစားလို့တဲ့ဝင်တန်းနေအတွက်အဲ့ဒါလေးနဲ့ထမင်းပြူနဲ့စားလုံးဝညမအိတ်ချင်ဘူးနော်ထိုင်းပို့တယ်မလေးရှားပို့တယ်အင်ဒိုနီးရှားပို့တယ်ဘန်ကောက်ပြည်တယ် USA ပို့တယ်ဟိုအောက်ထိတင်မောပေါ့ဟိုလူ900ဆင်းသွားတယ်တမုတ်တရာအထိတိပို့ပါတယ်နော်တိုက်တန်နစ်တင်မောတိပို့ပေးပါတယ်တိုက်တန်နစ်သွားရှာမဲ့သူတွေအတွက်ဒီစပုတ်9မျိုးထည့်သွားပါနော်ဒီစပုတ်5မျိုးထည့်သွားပါတိုက်တန်နဲ့သွားရှာမယ်သူတွေအတွက်ဒီစပုတ်5မျိုးထည့်ပြီးတော့စားပြီးသွားလို့ရပါစေ။ဟိုကောင်းကင်ကိုလည်းသွားလို့ရပါတယ်နော်။ကောင်းကင်မှာနေတွေလတွေပတ်စံပေါ်နေလို့သွားကြည့်မယ်သူတွေအတွက်လည်းပို့ပြီးတော့ကောင်းပါတယ်နော်။ဒီစပုတ်တွေကတော့အရန်ရတာရှိပါတယ်နော်။အရန်ရတာရှိပါတယ်ရှင်။အရန်ရတာရှိပါတယ်။ကဲမှားပြီးပါအောင်ရှင်။မှားပြီးပါအောင်ဒီစပုတ်လေးကကြတော့ तू ကအမရကြော်လေး။ချစ်တယ်ကြီးချစ်တယ်နော်။အရန်ချစ်ပါတယ်ရှင်။မှပြီးပါအောင်တပူတတောင်းတပူတတောင်းမှာတပူတတောင်းမှာဟုတ်ကဲ့မမုံတော့ဟုတ်ကဲ့ကျေးဇူးတင်ပါတယ်ကိုထက်အောင်လေးချစ်တယ်နော်အရင်လာနေတယ်မမကြီးဟုတ်ကဲ့အသေးလေးတွေပြီးပါအောင်လိုက်ရရှေးလေးလုပ်ပြီးပါ900နဲ့54ရောက်လိုက်ရရှေးလေးတွေလုပ်ပြီးပါအောင်ရှင်နော်ဟိုတနေ့ကစပုတ်ကြီးနဲ့စပုတ်သေးရံဖြစ်ကြတယ်နော်စပုတ်ပွေးနဲ့စပုတ်မဲရံဖြစ်ကြတယ်ဒီဟာကြောင့်ဒါလေးကိုစားလိုက်ဒါလေးကိုစားဒီကစားပြီးရနဲ့အမျိုးသားအများစုတွေအရင်စားကောင်းတဲ့ဟာလေးအချီရဲရေရမျက်ရောင်ထွက်တယ်ဟုတ်ကဲ့ပါဟိုတနေ့ကဟိုတနေ့ကဟိုဟာပေါ့နော်စပုတ်အဖြူနဲ့စပုတ်အမဲစတိုက်ကြရတယ်အဲ့ဒါချီရောင်းနေတယ်စပုတ်ကိုသူတို့မစားလိုက်လို့အဲ့ဒါစားပြီးရတယ်သူတို့ဖြစ်စရာအကြောင်းမရှိဘူးအခုကသူတို့ဟာဖွေးတယ်လို့သူတို့ဟာညိုတယ်လို့ကျမချောကလေးအောင်လေးဆုံးသွားတာနော်ဒါကတော့ကြည်အချောက်ရောင်းနေစက်သားစက်ချောက်ဖုတ်ကြည်ရောင်းနေစက်သားချောက်ဖုတ်ပါဟုတ်ကဲ့နော်အားပေးကြပါအောင်ရှင်ဆက်ဟုတ်ကဲ့ဒါလေးအားကြတော့စက်သားစက်ဖုတ်စက်သားချောက်ဖုတ်အကျော်လေးပါစက်သားချောက်ဖုတ်အကျော်လေးပါနော်ဒီစက်ဖုတ်ကကြတော့ကြည်ရမောင်းတော့မတွေ့တာကြတော့ဟုတ်ကဲ့သူတချင်းနေရင်းနေတယ်ကြည်ရတာစိတ်ပါကြည်သွားရဟုတ်ကဲ့ရှင်အပိနေမယ်အပိပါအောင်နော်ကြည့်စပုတ်လေးမျိုးအပိပါအောင်စပုတ်လေးမျိုးလေးဇေယျပောက်ပေးပါအောင်စပုတ်လေးမျိုးလေးဇေယျပောက်ပေးပါအောင်ရှင်နော်ခုနအပိချတဲ့သူတွေလည်းလင့်လင်းရနေဝင်ပြီး
ตัวพี่น้องมาพี่บ่าวเนาะอาพี่นี่แม่จีโอเคนามเอขอพี่บ่าวเลยเชอรี่นามเอขอพี่บ่าวเลยเชอรี่นามเอขอพี่บ่าวเลยเกเป็นมามาอย่างเลยสุลุษิฟูลเฟสติเป็นมามาพี่บ่าวฟูลเฟสติเป็นมามาพี่บ่าวตะปูตะตองมาเนาะตะปูตะตองนี่ไปสะตา6พุซีเซ็งเลยบ่าวตะปูตะตองมาเนาะဒီမှာฟูลเฟสติเวลนี่อ่ะมาพี่บ่าวเนาะฟูลเฟสติเวลอ่ะนิปีเฮ้ยพี่ยอปู่ไปล่ะมะม่าจีเนี่ยสะบုတ်ซ้าจีนโปเรโกงะเยพี่โหอวีซิตี้โปเรแนปีก้าวขึ้นอธิพี่โปบาเรเนาะงะเยพี่ที่โปเรงะเยมีเนี่ยอ๋อดิสะบုတ်ดิยังไฉ่เดบาบลุเลยตรุกะลูเรโจ่เมซุโลชิโลชิดาลีนี่ซาบี้มาจ่อดาเอ้อดิสะบုတ်ดิโหเลยตรุกะหมาเรงะเยเปียงงะเยมีเนี่ยอธิมาเรตะจ้าเปียตะจ้ามีเนี่ยอธิหมาเรเนาะโหตะตะกะนี่ดิโมโหตั้วช่าเมลู5รอบกะดิสะบုတ်ดิซาบี้တော့ตั้วดานึกตั้วเรนึกตั้วป้อมล่ะป้อมล่ะเหรอที่สะบုတ်ซาบิตรป้อมล่ะเหรอเนาะลากบ่าวตั้วขึ้นเลยสุนะจม้าสะบုတ်เลยမျိုးซ้าไล่ป่าลากบ่าวที่ยกป่าเลยสิมาเลเซียปูล่ะปูเรกูมาเลเซียอังกฤษเปียนเตรัสเซียสวิตเซอร์แลนด์เนาะไทยแลปูเรอกုံปูเรกูไทยมาไทยมาတော့ဒီလိုสะบုတ်เลยမျိုးမရှိဘူးไทยมาတော့ဒီလိုအဖုတ်မရှိဘူးเนาะမြန်မာနိုင်ငံမှာပဲရှိတာเนาะမြန်မာနိုင်ငံမှာပဲရှိတာပါရှင်ကချင်ပြည်နယ်ထိပို့လာကချင်ပြည်နယ်ဗမော်ကတားအကုန်ပို့တယ်မြန်မာနိုင်ငံမှာရှိတဲ့မြို့အားလုံးအကူပို့တယ်ရှင်ဟောပို့တယ်ကျမယောက်ျားရှိအိမ်ထိလည်းပို့တယ်မပင်ပန်းဘူးလားအဲ့လိုတန်ကြီးနဲ့လှတယ်မဟုတ်ပါဘူးကျမဒီအတန်းအော်တိုဘာနော်အော်တိုဘာရှင်အော်တိုဘာနော်ကဲမှောက်ကြည့်ကိုချင်မှာပြီးပါအောင်နော်မှာပြီးပါအောင်ရှင်မှာပြီးပါအောင်ဒါလေးကကျတော့စတားကြောက်ဖုတ်လေအမွားကြော်လေးပါကြော်ဤတဲ့လေကြောင်ညာပြီးရင်ဝင်မယ်ဟုတ်ကဲ့ပါရှင်ဟုတ်ကဲ့ပါဒါလေးကတော့စတားကြောက်ဖို့အချိုလေးပါအချောက်ပြီကိုပို့ပေးပါလားပို့ပေးပါရဲအချောက်ပြီကိုပို့ပေးပါရဲဒါကတော့စတားကြောက်မှွှကြော်လေးပါနော်မှွှကြော်လေးပါကြားရိုက်ကြားရိုက်ကြားရိုက်ဒါကတော့ဟုတ်ကဲ့ခုနဝင်မဲ့သူလေးဒါကတော့စတားကြောက်ဖို့စတားကြောက်အမှွှကြော်လေးပါနော်နော်ဒီဟာကျတော့စတားကြောက်အမှွှအချိုလေးပါဒါကကိုယ်တိုင်ထုံးလာတာပါဒါကတော့စတားကြောက်အချိုလေးပါနော်အချိုလေးပါဒါလေးကတော့စတားချောက်အဆက်ကလေးပါနော်စတားချောက်အဆက်ကလေးပါစတားချောက်ဖုတ်အဆက်လေးပါလက်ဖုတ်ဒီပါမှားပေးပါအောင်တပူကိုတတောင်းတပူကိုတတောင်းနဲ့ပဲယူတပူကိုတတောင်းနဲ့ပဲယူပါနော်တဲ့လေတပူယူနှစ်ပူယူသုံးပူယူလေးပူယူငါးပူယူမှပါတယ်အောက်ကပင်ချထားတဲ့ page မှာသွားမှာပေးပါပင်ချထားတဲ့ page မှာ like ကြည့်ပြီးဦးတက်နေပြီဟုတ်ကဲ့ပါတဲ့လေဒါလေးလည်းစားပါအောင်စဲတာမဟုတ်ဘူးနော်ဈေးရောင်းတာမှာနော်ပျော်မဆုံမရှိခွင့်လို့ပါနော်ကျမတော့လာပြီးရောင်းရတာမလို့ပါနော်ပြောမဆုံးမရှိမှာအညာသူလေးပါအညာသူလေးမိကြည့်ပါနော်အညာသူလေးပါစကားပြောမတတ်ရင်ခွင့်လွတ်ပေးပါနော်နော်ဒါကျမရောင်းတဲ့အဖုတ်ကလေးတွေစက်နဲ့ဖုတ်ထားတာပါနော်ဘယ်လိုတိုင်းနဲ့ရောင်းနေတာလဲကြည့်ဟုတ်ကဲ့ပါရှင်ကျမဖုတ်ကလေးတွေအားပေးပါအောင်နော်ကျမဖုတ်ကလေးတွေအားပေးစားပါအောင်ရှင်အားပေးရအတန်လေးကချစ်စီရဟုတ်ကဲ့ကျေးဇူးပါရှင်လူလဲလှတယ်ဒီမှာကြည့်ဦးနို့လဲတင်းနေတာနို့လဲတင်းနေတာနော်အားပေးပါအောင်ရှင်ပေးမမားလေ food festival မှာမှာပေးပါ food festival မှာမှာပေးပါရှင် food festival မှာမှာပေးပါကျမဖုတ်လေးတွေအားပေးပါအောင်နော်မိကြီးရဲ့ဖုတ်ရလားဟုတ်ကဲ့ရပါတယ်ကျမဖုတ်လေးရလေဒီပုံမှာတင်ထားပါတယ်နော်စိတ်ဓာတ်ယူလို့ရပါတယ်စတားချဖုတ်လေးကိုပြောတာမဟုတ်အပေါ်နိုးစားတွေထွက်ထွက်လာနေစီနိုးတွေထွက်ထွက်လာအားပေးပါအောင်ရှင်အားပေးပါအောင်တပူကိုတတောင်းပါနော်တပူကိုတတောင်းနေပဲယူပါအားပေးပါအောင်ဒီချစ်တယ်ဆိုရင်အားပေးချစ်တယ်ဆိုရင်အားပေးလိုက်ရရှယ်လေးတွေလည်းလုပ်ပေးဦးလိုက်ရရှယ်လေးတွေလည်းလုပ်ပေးဦးလိုက်ရရှယ်လေးတွေလုပ်ထားပေးဦးလိုက်ရရှယ်လေးတွေလုပ်ရှယ်လေးအတန်ကြီးရတယ်မကြိုက်ဘူးတဲ့မမကြီးသူချစ်ခင်အတန်နဲ့ပြောပေးပါအောင်နဲ့ဟုတ်ဒီအားလေးဒီရောင်းတဲ့ဆက်ဖုတ်လေးစားကြည့်ပါလားဟုတ်ချိန်မတော်ချင်လိုက်တာဟုတ်ရပါရဲ့ရှင်ဒါကြောင့်လေစတားကိုအမတ်ချော်ထားတာပါနော်ဟုတ်ဒါလေးကကြတော့စတားဟိုလက်နဲ့ဖုတ်ထားရင်စတားဖုတ်လေးပါเนาะဒါလေးကကြတော့အမွှတ်ကြော်ထားတာပါเนาะဟုတ်ဒါလေးကကြတော့စပုတ်အဆက်ကလေးပါเนาะအားလုံးကကြတော့ဖြုတ်ပြီးတက်နေတာပါရရှင်မှာယူအားပေးပါအောင်เนาะโอเคမှာယူအားပေးပါအောင်เนาะမှာယူအားပေးပါအောင်เนาะ share နဲ့နေသေးတယ် share ပေးပါအောင် share ပေးပါအောင်လိုက်ရ share လေးတွေလုပ်ပေးပါအောင်ရှင်လိုက်ရရှယ်လေးတွေလည်းလုတ်ပေးပါအောင်ရှင်ရှယ်လေးတွေလည်းလုတ်ပေးပါအောင်ရှင်နော်900ကျော်ရှိတာရှယ်ပေးပါအောင်လေဤကလေးလေးစားလိုက်ရတယ်လို့ပဲဟုတ်ကဲ့ပါကျေးဇူးပါလိုက်ရရှယ်လေးတွေလုတ်ပေးပါအောင်နော်လိုက်ရရှယ်လေးတွေလုတ်ပေးပါအောင်နော်ရှယ်ထားပေးပါအောင်နော်လိုက်ရရှယ်လေးလုတ်ပေးပါအောင်
ချိန်တင်ဆိုရင်အဖောက်ကလေးတွေအားပေးပါအောင်နော်တပူကိုတတောင်းလေးပါနော်ညာကြီးတွေချစ်တင်နော်ဟုတ်ကျေးဇူးပါရှင်မဲဖောက်ဘူးလားဟုတ်ကဲ့မဲဖောက်ပါမယ်နော်ချစ်ချစ်ခင်လေဟုတ်ဟုတ်အားပေးပါအောင်နော်စပင်းလေးလှလိုက်ကြရဲဟုတ်ကျေးဇူးပါမမကြီးဒါလေးကိုအားပေးပါအောင်တပူမှတတောင်းလေးပါနော်တပူမှတတောင်းလေးပါနော်တပူမှတတောင်းလေးပါရှင်လာရဲ့ရှင်းလေးလုတ်ပေးပါအောင်ရှင်းတာ23ယောက်ပဲရှိသေးတယ်ခုနကြည်မဲလေးတွေဖောက်ပြီးဦးမယ်နော်မဲလေးတွေဖောက်ပြီးမယ်ခုမှရင်းနဲ့မနစ်ဖြတ်စုမနစ်စုရလားပြရပါရဲ့မနစ်စုရပါရဲ့နော်ကောင်းကောင်းကမနစ်စုရပါရဲ့တပူးမှတပေါင်းနေပါနော်တပူးကမှတပေါင်းနေပါနော်မနစ်စုရပါရဲ့ဒီညမှရင်မနစ်စုရပါရဲ့နော်ဒီညမှရင်မနစ်စုရပါရဲ့နော်တပေါင်းနေပဲယူပါဒါလေးကတော့အချိုစားခြင်းတွေသူတွေအတွက်အချိုตัวจ้าတော့ဗာလေးလဲဆိုလို့ရှင်จ่องจ่อနိုင်ခြင်းเนี่ยฉ่อท่าล่ะဒီมาจ่องจ่อနိုင်ခြင်းလေးเนี่ยเนาะจ่องจ่อနိုင်ခြင်းလေးเนี่ยဒီมาอย่างซ่าก้องเนี่ยจ่องจ่อနိုင်ခြင်းလေးเนี่ยฉ่อท่าตะบู้มาตะตองมาเมจีน่าปုတ်ไปบ่าเลยเนาะจ่องจ่อနိုင်ခြင်းလေးเนี่ยฉ่อท่าบ่าเนาะอย่างหม่านี่ล่ะเว้ยဒီมาดาอย่างซ่าก้องเลยเช่นหึตาเลี้ยจ้าတော့ตูเลี้ยจ้าတော့ตะตองมาตูเลี้ยจ้าတော့လည်းနဲ့မိမပေါ်တင်မိယအပေါက်ထားတာပါနော်ပေါက်ပြီးတော့မှွားပြီးတော့စီစိန်လာတာပါတတောင်းပါနော်လူပဲကြောင်ကြောင်နဲ့ကောင်းလေးရောင်းနဲ့အပူသိမ့်ပြီးဟုတ်ကဲ့ပါရှင်မနေရမယ်ဆိုရဲဟုတ်ကဲ့ရောင်းနေတာကိုမကြည့်ပဲရောင်းနေတဲ့ကြည့်ကိုပဲမျက်စိရောက်နေတယ်ဟုတ်ကဲ့ပါချစ်လေးဒါလေးကတဘူးတတောင်းနဲ့ပဲယူပါနော်အဆက်တဘူးပါခင်ဗျဟုတ်ကဲ့ပါအဆက်တဘူးရပါမယ်တယ်လေဒီမှာပင်တော့ထားတဲ့အကိုကြီးခုနတွေ့အပွားတော်ရဲဟုတ်ကဲ့ပါကိုကောင်းကောင်းကြီးကိုကောင်းကောင်းကြီးဒီမှာပင်ထောက်ထားတဲ့ piece လေးမှာဝင်လိုက်ပါနော်ကိုကောင်းကောင်းပင်ထောက်ထားတဲ့ piece လေးကိုဝင်လိုက်ပါဒီ piece ကနေ full festival ပဲပါနော် full festival ပဲပါဒီကနေသွားမှာပဲပါနော်အမုန်းဆက်လက်တွေကတော့ဒေါ်မြရဲ့ဒီအတန်နဲ့ပျော်ပြပါလားโอเคပျော်ပြပြတပူးရှူมาလဲရှင်ဒီပါ full festival ကနေမှာပြပါအောင်နော်ဒါ full festival ကနေသွားမှာပြပါအောင်နော် full festival ကနေမှာပြရပါမှာနော်ဒါ full festival ကနေမှာပြရမှာပါနော်โอเคဒါလေးကကြတော့ဆက်မွှားဖို့နော်အေးပြီကနေလက်ပြီတောင်မှမှားတယ်ဆိုတော့ဆက်ဝင်သွားပါပြီဟုတ်ကဲ့ပါသုံးဘူးယူမယ်ချစ်လိုက်တာကိုကောင်းကောင်းလေးချက်မှချက်သားပါလေဘေးကင်းပါလေအဆင်ပြေပါသည်ဆက်ရဘုတ်တိုးတဲ့ပါသည်ကိုမျိုးတို့မိသားစုချက်မှပါသည်ချက်သားပါသည်ဘေးရန်အန်ဒီကင်းရှင်းပြီးတော့အမေတော်လဲတာလို့လာလန်းဖြတ်ပြီးငွေဝင်လက်ရှင်ပါစေလို့ချစ်တော်ကြည်လေးကဆုတောင်းပါတယ်ကိုကောင်းကောင်းလေးဆုတောင်းပါတယ်ကိုမျိုးလေးဆုတောင်းပါတယ်ကိုမျိုးကသုံးဘူးလေကိုမျိုးကသုံးဘူးပါ။ Okay ကိုမျိုးကြီးတိချာလေးထည့်ပေးလိုက်ပါမယ်နော်ကိုမျိုးပင်ထောက်ထားတဲ့ page လေးမှာသွားမှပြပါနော်။ Okay နှမ်းစီနဲ့လာရဲ Okay နှမ်းစီမြေပဲစီပါနော်။စောင်းစီမသုံးပါဘူးနော်။နှမ်းစီမြေပဲစီပါ။ Okay ကိုမျိုးရဲ့ကိုကောင်းကောင်းရဲ့ခြေစွတ်တင်ပါရယ်နော်။ပထမမှားထားတဲ့သူတွေကိုလည်းခြေစွတ်တင်ပါရယ်။အားလုံးချမ်းသာချမ်းသာပါစေ။ဘေးကင်းပါစေ။ Okay မှားလိုက်ပါမယ်ချစ်ကြည်ရဲ့တဲ့။ Okay မှားပြပါအောင်နော်။ကြည့်ကိုချင်မှားပြပါအောင်နော်။ကြည့်ကိုချင်မှားပြပါအောင်နော်။ဒါကအဆက်ပါကိုမျိုးတို့မိသားစုကျမ်းမာချမ်းသာပါစေဘေးကင်းပါသည်အဆင်ပြေပါသည်တဲ့ချီရဲ့တဘူးပဲဟုတ်ကဲ့ပါတဲ့ချင်းနာနွေးလေးဟုတ်ကဲ့ကျေးဇူးပါ JAD just လေးတွေ JAD just တို့မိသားစုကျမ်းမာချမ်းသာပါစေဘေးကင်းပါသည်အဆင်ပြေပါသည်ဆက်ရတဘူးတိုးတက်ပါသည်ငွေဝင်ပါသည်လက်ရှင်ပါသည်ဘေးရန်အန်ရဲ့ကင်းရှင်းပါသည်လို့ဆုတောင်းပါရနော်ဟုတ်ကဲ့ဒီပင်ထောက်ထားတဲ့ page မှာသွားမှာပြပါအောင်နော်ပင်ထောက်ထားတဲ့ page မှာသွားမှာပြပါအောင်နော်ချီရဲ့အင်းနဲ့ဟုတ်ကဲ့ပါပင်ထောက်ထားတဲ့ page မှာမှာပြပါအောင်နော် messenger လေးကလည်းဝင်လိုက်ပါနော်အပေါ်မှာပင်ထောက်ထားတဲ့ဟုတ်ကဲ့ကိုမျိုးရဲ့ကြီးစုတင်ပါရယ်နော်သုံးဘူးယူပြတာတဘူးဘလောက်လဲတပေါင်းပါနော်တဘူးကိုတပေါင်းနဲ့ပါတဘူးကိုတပေါင်းနဲ့ပါနော်စတားကြောက်ဖို့တဘူးကိုတပေါင်းနဲ့ပါအဆက်ရတယ်အချိုရတယ်အမွှားရတယ်လက်ဖက်စီစိန်ရတယ်သူ့ page မှာကြည့်လိုက်ပါနော်ဒီမှာဒီ page မှာနော်ဒီမှာသူဒီမှာစတားကြောက်ဖို့လေးတွေပြထားပါရယ်နော်ဟုတ်ကဲ့တဘူးဘလောက်တပေါင်းပါနော်တဘူးမှတပေါင်းနဲ့ပါတဘူးမှတပေါင်းနဲ့ပါနော်တဘူးမှလင်ရပြီလားကိုတဘူးမှတပေါင်းအခုမှဝင်လာကြည့်တာကြည့်ရတယ်ကြော်ညာပေးလို့ရမလားရှင်နဲ့အဲ့ဒီထက်ကြော်ညာပြီးလို့ဟုတ်ကဲ့စူစူလေးကကြော်ညာပေးပါမယ်နော်ဒီမှာ full festival ကနေဝင်လိုက်ပါနော်ကိုအပေါ်မှာကြည်ဒီမှာအပေါ်အောက်ကပင်ထောက်ထားလို့မရလို့ပါအခုကြည်လိုက်ကလေးမှာကြည်လိုက်စေးရဲ့အပေါ်မှာလင့်လေးချထားပါရယ်အဲ့ဒီလင့်ကနေဝင်လိုက်ပါနော်ဒီ full festival မှာမှာပြီးပါနော်full festival မှာမှာပြီးပါအောင်เนาะကြည့်ရချစ်တယ်ဆိုရင် full festival မှာမှာပြီးပါ full festival မှာမှာပြီးပါအောင်เนาะဟုတ်ကဲ့ full festival မှာမှာပြီးပါဒါလေးอ่ะစတားချောက်ဖို့
ဒါလေးကစပ်ဖောက်အမွှားလေးပါဒါလေးကစပ်ဖောက်စီစဉ်လေးပါဒါလေးကကျတော့စပ်ဖောက်အမွှားကြော်လေးပါဒီစပ်ဖောက်ကကျတော့ဆက်တယ်နော်စပ်ဖောက်ဆက်တယ်စပ်ဖောက်ကဆက်တယ်ဒီစပ်ဖောက်ကခြုံတယ်ဒီစပ်ဖောက်ကစီစဉ်ဒီစပ်ဖောက်ကအမွှားနော်တဲ့လေဒီစပ်ဖောက်ကဆက်တယ်အဆက်စားခြင်းနဲ့စပ်ဖောက်ဆက်စားခြင်းနဲ့ဆိုရင်ဒီစပ်ဖောက်လေးဥစားစပ်ဖောက်အမွှားရှိတယ်စပ်ဖောက်အကြော်လေးရှိတယ်စပ်ဖောက်စီစဉ်လေးရှိတယ်စပ်ဖောက်နှစ်ပြန်ပြန်ကြော်လေးရှိတယ်နော်ဟုတ်ကဲ့စပုတ်စားခြင်းမပေးပါအောင်နော်တဘူးမှတပေါင်းနဲ့ပါနော်တဘူးမှတပေါင်းနဲ့ပါကြည့်ုတ်ချစ်တယ်ဆိုရင်အားပေးပါအောင်နော်ဆူတောင်းပေးခြင်းလို့ပါနော်ဆူတောင်းပေးခြင်းလို့ပါအရန်ဆောက်လို့ကောင်းတယ်အများကြီးပါတယ်ဟုတ်တယ်အများကြီးပါတယ်နော် Food Festival ကတကယ့်ကိုစေတနာထားပြီးလုပ်ပြီးလှုပ်ထားပြီးတာနော်တဘူးမှတပေါင်းနဲ့ပါချစ်လေးတဘူးမှတပေါင်းနဲ့ပါနော်နည်းနည်းခေါ်ပြပါအောင်အကြီးချစ်တယ်အားပွားတယ်ဝတီလေးခေါ်ပြပါတယ်ဝတီလေးခေါ်ပြပါတယ်ကြည့်ဟုတ်ချင်းအားပေးပါအောင်နော်လိုက်ရင် share လေးလေးလုပ်ပေးပါအောင်နော်အထက်960 600လုံးစပုတ်3မျိုးပေါ်တယ်ဟုတ်ကဲ့ပါစပုတ်3မျိုးမမကြည့်ချစ်လို့တာဝင်ကြည့်တာတဲ့ဝင်စရာပတ်သက်မရှိသေးဘူးဟုတ်ကဲ့စပုတ်ကဖြူလာယူဟုတ်ကဲ့ဒီမှာဒါလေးရတော့စပုတ်အဖြူလေးရပါတယ်နော်စပုတ်အဆက်လေးစားခြင်းနဲ့စပုတ်ဆက်လေးကဒီမှာပါကိုအကိုကြီးစပုတ်ဆက်ရပါပြီကြည့်ပါစက်ကညောင်းလိုက်တာဟုတ်တယ်အဲ့ဒါတယောက်ပြီးပို့ပေးလာကြည့်ပို့ပေးပါတယ်တယောက်ပြီးရောကလားပြီးရောနော်နတ်ပြီးဗမာပြီးအောက်ကငရဲပြီးအကုံပို့ပါတယ်နော်အကုံပို့ပါတယ်မောင်ရင်ကွင်းထဲကိုလည်းပို့တယ်ချစ်သူရင်ကွင်းထဲတွေပို့တယ်ချစ်သူအခန်းထဲတွေလိုက်ပို့ပေးတယ်ရှင်နော်အခန်းထဲလိုက်ပို့ရယ်ပင်မပေါ်ဘူးတဲ့ကိုဂျတာနောင်းလေးဟုတ်ကဲ့ဒီမှာပါပင်လေးဒီမှာကြည့်ပြပေးပါမယ်နော်ဟုတ်ကဲ့ကိုဂျီဒီဂျတာနောင်းလေးကဒီမှာစပုတ်၃မျိုးအယောင်တူလာလားကြည်တယ်ဟုတ်ကဲ့တူပါတယ်ဒီမှာအကိုကြီးအမဝင်လို့မရဘူးဒီမှာလေဒီထဲကိုဝင်လိုက်ပါနော်ဒီမှာကိုဂျတာနောင်းလေးဒီမှာဒီထဲကိုဝင်လိုက်ပါဒီထဲကိုဝင်လိုက်ပါနော်ဒီမှာကြည့်လက်လေးချထားပါရယ်ဒီအလက်လေးကနေမှားလို့ရပါပြီနော်လက်လေးကိုဝင်လိုက်ပါနော်ကိုချထားနောင်းလေးလက်လေးကိုမှားလိုက်ပါနော်ဟုတ်ဒီလက်လေးကနေဘယ်လောက်လဲရှင်းနေတပေါင်းမှာတပေါင်းမှာတဘူးမှာတပေါင်းတဘူးမှာတပေါင်းမှာနော်တဘူးမှာတပေါင်းတဘူးမှာတပေါင်းမှာနော်တဘူးမှာတပေါင်းမှာရှင်းတဘူးမှာတပေါင်းမှာရှင်းတဘူးမှာတပေါင်းမှာစပုတ်လက်ဖက်ကြိုက်တယ်စပုတ်လက်ဖက်လေးကရွှေမင်းကရမ်းကောင်းတယ်နော်နော်အရန်ကောင်းပါရေနော်ဒါလည်းဆဲတာတော့မဟုတ်ဘူးနော်ဒါကဘယ်လိုပြောမလဲဆိုစီးရောင်းနေတာမှာနော်ဂျီနိုရာပါဟုတ်ကဲ့ပါတဲ့စတားချက်ဖို့အဆက်ကလေးပါနော်ဒါလေးကတော့စတားချက်ဖို့အဆက်ကလေးပါဒါလေးကစတားချက်ဖို့အမွှားလေးပါနော်ဒါလေးကစတားချက်ဖို့အဆက်ကလေးပါနော်ဒါလေးကစတားချက်ဖို့ तू ကစီးစိမ့်လေးပါဒါလေးကစတားချက်ဖို့အမွှားလေးပါနော်စတားချက်ဖို့အတူကောက်လေးခေါ်တာပါနော်အတူကောက်လေးခေါ်တာပါနော်ရိုင်းတာမဟုတ်ပါဘူးနော်အတူကောက်လေးခေါ်တာပါနော်အတူကောက်လေးခေါ်တာပါနော်ဟိုနားချတာရိုင်းသွားလို့ရှိတောင်းဝင်ပါတယ်နော်တောင်းဝင်ပါတယ်နော်နားချတာမယ်ကြည်တဲ့ခေါ်မိုင်နေနဲ့ဟုတ်ကဲ့ပါတယ်မတ်ရွှေလေးဟုတ်တယ်ဘယ်မှာဘယ်တော့ဖောက်မှာလဲဟုတ်ကဲ့ဖောက်ပေးပါမယ်နော်ဒါလေးဒီမှာပြပါအောင်ဒါစတားချဖို့အဆက်ရှိတယ်စတားချဖို့အမွှားရှိတယ်လိုက်တွင်နိုင်ဝင်ကြီးဖြစ်ပါတယ်သဘောချလို့ပါအနေကြီးတဲ့ဟုတ်ကဲ့ကျေးဇူးပါကြီးကိုချစ်ပေးတော်လဲကျေးဇူးတင်ပါတယ်နော်အားပေးပါအောင်နော်တပူးမှတပေါင်းလေးပါနော်တပူမှတောင်းတော့မှ share ပြပါအောင်616လောက်ရှိရယ် share ပြပါအောင်နော် share ထားပြပါလိုက်ရင် share လေးတွေအများဆုံးလုပ်ပြပါအောင်လိုက်ရင် share လေးတွေလုပ်ပြပါအောင်ကြည့်ဟုတ်ချစ်တယ်ဆိုရင် share ပြပါအောင်နော်ကြည့်တဲ့သူကများပြီ share တဲ့သူကနည်းနေတယ် share ထားပြပါအောင် support အသင်ကြားနေတယ်ဆက်တုံလို့တယ်ဟုတ်ကဲ့ပါတယ် support အဆက်ယူမယ်တယ်ဟုတ်ပဲကိုမျိုးလေးကဟုတ်ကဲ့ကျေးဇူးပါဒါလေးကအဆက်ကလေးပါတက်တောင်းပါနော်ကိုမျိုးကြီးပင်ထောက်ထားတဲ့ page လေးမှာမှာပေးပါအောင်နော်ကိုမျိုးကြီးကျေးဇူးပါပင်ထောက်ထားတဲ့ page လေးမှာမှာပေးပါအောင်နော်အရန်ချစ်ပါတယ်အတူကောက်လေးခေါ်ပါချစ်စရာလေးတွေဟုတ်ကဲ့ပါထိုင်းကိုပို့လာရှင်ပို့ပြီးပါတယ်ထိုင်းကိုလည်းပို့ပြီးပါတယ်နော်ထိုင်းကိုလည်းပို့ပြီးပါတယ်တခွားတိရလားကြည်တခွားတိမရပါဘူးနော်ဒါလေးကစပုတ်လေးတွေချောင်းတာပါတခွားတိရတော့စီးတိမတ်မှာဈေးတိမတ်သွားဝယ်ပေးပါနော်ဈေးတိမတ်သွားဝယ်ပေးပါအမကျင်းကားလေးရှိတယ်တခွားလေးရှိတယ်ရုံးပရိသေးရှိတယ်ကိုကလည်းကိုထဲတော့တော့ထည့်ပြီးသုံးကြည့်နော်ဟုတ်ရှိပီတာပို့ကဘလောက်လဲ2000မှာနော်ဘယ်နေရာပို့2000မှာဘယ်နေရာပို့2000မှာနော်ဘယ်နေရာပို့2000မှာနော်ရှယ်ထားပြီးပါအောင်နော်ရှယ်ပြီးပါအောင်ရှယ်တဲ့သူကနည်းနေတယ်ရှယ်တဲ့သူကနည်းနေတယ်ကြည့်တဲ့သူကများပြီးရှယ်တဲ့သူကနည်းနေတယ်ကွာရှယ်ပြီးပါအောင်တဘူးလက်ဆောင်ပေးမယ်ရှယ်ပြီးပါအောင်လက်ဆောင်ပေးပါမယ်အပွားပြီးပါအောင်ကြည့်တယ်မင်းကလေးလိုချစ်တယ်ဗတိယချစ်တယ်ရှင့်မှပြီးပါအောင်နော်တဘူးကို1000နဲ့ပါစတားချက်ဖို့မလေးကိုပို့ပေးလားပို့ပေးပါရယ်မလေးကိုပို့ပေးပါရယ်ရှင်နဲ့စပုတ်ကားလေးတမယာသီးနဲ့ညှစ်စားလို့ရလားဒါလေးကတမယာသီးနဲ့ညှစ်စားပါနော်ဒီစပုတ်လေးကတမယာသီးနဲ့ညှစ်စားပေးပါတဘူးဘလောက်လဲကြည်1000မှာတဘူးကို1000လေးပါနော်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 တဘူးကို1000လေးပါစတားချက်ဖို့အမွှစတားချက်ဖို့အဆက်
စက်သားချောက်ဖို့စီစဉ်စက်သားချောက်ဖို့အမှားပါနော်ဒါဈေးရောက်နေတာပါနော်ထိုင်းရော2000ပဲလာတယ်ဟုတ်ကဲ့အဲ့ဒါတော့ through page ကို delivery ဘယ်လောက်ယူလဲဆိုတော့မေးပြပါအောင်နော် through page ကိုသွားမေးပြပါအောင်နော်2000ပါနော်ဒါလေးကတပူ1000လေးပါချစ်တို့ရေအလေးချိန်ကဘယ်လောက်လဲအကြီးတဲ့ဒီမှာအများကြီးပါတယ်နော်ဒီမှာအများကြီးပါတယ်ရှင်အများကြီးပါတယ်နော်ဖွဲ့ချေးပါတယ်ဒီမှာအများကြီးပါပါတယ်ရှင်ဒီမှာအများကြီးပါတယ်နော်ရှယ်ထားရဟုတ်ကဲ့ဒီမှာအများကြီးပါတယ်ဒီမှာကြည့်ဦး1000ကအများကြီးပါအနည်းဆုံး3-4ရက်စားလို့ရတယ်ဒီမှာကြည့်မှွာနေရပါဒီမှာအရှမ်းကောင်းတယ်နော်အရှမ်းကောင်းတယ်1000ကအရန်တန်ပါတယ်1000ကအရန်တန်ပါတယ်ဒါလေးကကြတော့ဒီမှာအမှွာကြော်လေးအရန်စားကောင်းနေရှင်ဒီမှာကြည့်ရောအမွှားလေးမမြင်ရလို့တေချာပြပါလားဟုတ်ကဲ့ဒါလေးကကြတော့စက်သွန်ကြော်လေးနဲ့ကြော်ထားတာမနဲ့ဆိုရင်စီစိန်ပြီးတော့စားလို့ရတယ်နော်မနဲ့ဆိုရင်စီစိန်ပြီးစားလို့ရတယ်ဟာလေးတပူးမှ1000လေးပါရှင်တပူးမှ1000လေးပါနော်1000လေးပါရှင်ထမင်းစားပြီးလားဟုတ်ကဲ့အခုစားပြီးပါပြီဒီမှာနော်တပူးမှ1000လေးပါရှင်ဒါလေးကကြတော့ဒါလေး1000လေးပါရှင်မှုတက်လားဗျမတက်ပါဘူး9ရက်လောက်ထားခဲ့ပါတယ်9ရက်လောက်စားပြီးရေကတက်တာတည်းထက်တာ9ရက်လောက်ထားခဲ့ပါတယ်เนาะဒီမှာကြည့်အောင်အမွှားလေးပါစိုးစိလုံးဝမပါဘူးเนาะစိုးစိလုံးဝမပါဘူးเนาะစက်သားကြောင့်အဆက်ပါလာတယ်အဆက်ပါပါတယ်ဒီမှာစက်သားကြောင့်အဆက်ပါဒါလေးကအဆက်ပါအဆက်စားကောင်းတယ် तू ကငရုတ်သီးနဲ့ဆက်ထားတာเนาะငရုတ်သီးလေးတွေပါပါတယ်เนาะဒါလေးကငရုတ်သီးလေးတွေပါပါတယ်ငရုတ်သီးလေးတွေပါပါတယ်မိကူပို့ပြီလားသူကငရုတ်သီးလေးနဲ့ပါတယ်သူမှာပို့ရင်ခရမ်းကျင်သီးလေးလည်းပါတယ်နော်ခရမ်းကျင်သီးငရုတ်သီးစိတ်လည်းပါတယ်နော်9000 1000လေးပါနော်ဒါလေးကအဆက်ကလေးပါအဆက်ကလေးပါ1000လေးပါနော်ဒါလေးကဆိုတော့နှစ်ဖက်ကျော်အမွှားလေးပါနော်စာကုံစာလုံးကိုပို့ပေးလာရှင်ပို့ပေးပါတယ်ပို့ပေးပါတယ်ကြည်ရဲတဲ့မောင်လေးမတွေ့ပါဟုတ်ကဲ့မမဖော်ကလာတယ်ရှင်ဘယ်လိုလဲရှင်နာမည်ခေါ်ပေးပါအောင်နော်ဒီမှာအမွှားလေးနော်ဒီဆက်ဖို့လေးကအမွှားလေးပါနော် page ကမှားရတာလားဟုတ်ကဲ့ page ကမှားပေးပါအောင်နော် page ကမှားပေးပါအောင်နော်စားကောင်းလားရမ်းကောင်းပါလေသူချစ်ခဲ့တဲ့နေချောင်းပါရောင်းပါလားလို့ဟုတ်ကဲ့ပါရှင်ဒါလီယာကြတော့လေစက်သားချောက်ဖို့သူကကြတော့အမွှားကြော်လीနော်စက်သားချောက်အိမ်ရောက်ငွေချီလာကြည့်ဟုတ်ကဲ့ရပါတယ်အိမ်ရောက်ငွေချီလေရပါတယ်ရှင်ဒီစက်ဖို့ကကြတော့သူကကြတော့စက်သားချောက်ဖို့သူကစီစိမ်ကြီးလုပ်ထားတဲ့အခါကြတော့အရန်ကိုစားကောင်းပါလေသူကမလဲဆိုလို့ရှင်ထမင်းချိုက်ပဲတစားအဆက်တဘူးအချိုတဘူးတဲ့ဟုတ်ကဲ့ဖြိုးလေးဖြိုးလေးရဟုတ်ကဲ့ကျေးဇူးတင်ပါတယ်ကိုဖြိုးဖြိုးလေးဖြိုးလေးလိုမိသားစုကျမ်းမာချမ်းသာပါစေဘီကင်းမာသည်အဆင်ပြေပါစေဆက်တဘူးတိုးတက်ပါစေဝင်သောရနာရှင်များသည်ဝင်သောရှင်မြေပါသည်အစားတောက်တည်ဘေးရန်ကင်းရှင်းပြီးတော့ကောင်းသောအစားအစာတွေစားပါစေလို့ချက်တော်ကြည့်လေးရဖြိုးလေးဖြိုးလေးလိုမိသားစုဆုတောင်းပေးပါရနော်ဟုတ်ကဲ့ page မှာမှာပေးပါအောင်နော်ဖြိုးလေးဖြိုးလေးတို့ page မှာမှာပေးပါအောင်နော်page မှာမှာပြီးပါအောင်เนาะဒီ page မှာမှာပြီးပါအောင်เนาะဒီ page မှာမှာပြီးပါအောင်เนาะဒီဟုတ်ကဲ့ဒီစက်သားကြောက်ဖို့ရေ page မှာမှာပြီးပါအောင်เนาะ full festival မှာမှာပြီးပါအောင်เนาะ full festival မှာမှာပြီးပါအောင်ရှင် full festival မှာမှာပြီးပါအောင်ရှင် full festival မှာမှာပြီးပါเนาะဒါလေးက full festival မှာမှာပြီးပါအောင်ရှင်လေဟုတ်ကဲ့ငကားလေးလို့နာမည်ခေါ်ပေးပါတယ်ဟုတ်ကဲ့ငကားလေးငကားလေး OT at 3တဲ့ရှင်မဟုတ်ပါဘူးရှင်ကျမတို့ကကြတော့ဘယ်လိုပြောမလဲဆိုတော့သူများအစားတောက်တီးပူရောင်းအောင်ရောင်းပြီးတာပါဗောနော်စိတ်ကောင်းစေတနာကောင်းလေးနဲ့ကြည်ပြီးပါစေတနာထားပြီးကြည်ပြီးပါကိုကိုရိုင်ကမြစ်ဆရာစိတ်ထားလို့ဝင်ပြီးမှန်လိုက်တဲ့စာကကိုရဲ့ကိုချင်းတိတ်ခါကိုရဲ့ profile picture ကိုမိပါပါရိုက်ခတ်ပါတယ်နော်ကိုမိပါပါရိုက်ခတ်ပါတယ်စိတ်ကောင်းစေတနာထားပြီးမှန်ပြီးပါရှင်အောက်တန်းစားလို့မှန်ရင်အောက်တန်းစားစိတ်တဲ့ဖြစ်မယ်အထက်တန်းစားလို့မဲ့ရင်အထက်တန်းစားစိတ်တက်ဖြစ်ပါလေရှင်နော်အောက်တန်းစားစိတ်တက်မဲ့ရင်ကိုကိုရိုင်ကအောက်တန်းစားဘဲတော့မှအပေါ်မရောက်တဲ့အောက်တန်းစားစိတ်တက်နဲ့မဲ့ရင်အောက်တန်းစားစိတ်တက်ပဲဖြစ်မယ်ဘဲတော့မှကောင်းတာတွေမရဘူးဆိုးတာတွေပဲဘဝမှာကြုံရမယ်အဲ့တော့ကိုကိုရိုင်ကအောက်တန်းစားဆိုရင်အောက်တန်းစားလို့မဲ့โอเคกุกกุอัฐตันซ้าหลุตวยอัฐตันซ้าหลุสายีบิแม่นบิบาหอบปิเนาะฉิตุกุกกุอัฐตันซ้าหลุหนีบิบาออกตันซ้าดิกาตุ๊มยาซี้ย้องหนีเดตุ๊มยากูเซ้ไล่ยามาเปียวไล่ยามาสู่ไล่ยามาหลุดิกาตะตะกูชีเดอะห่าดิกาออกตันซ้าดิออกตันซ้าสู่เรกาเบโดมาသူတို့ဘဝမပြောင်ရောင်တော့ဘူးအမြဲတမ်းသူတို့ဘဝအစင်မပြေဘူးတောကတွေဒုက္ခတွေ ਨੇ ညားနေရတယ်နော်ဟုတ်ကဲ့ဒုက္ခတွေတောကတွေညားပြီးဘယ်တော့မှငွေမဝင်ဘူးလက်မရှိဘူးအမြဲတမ်းအိုပြီးတော့ပိတ်တာပုံစံလိုဖြစ်ပြီးတော့ဘဝဆုတ်ပြက်ပြီးနှုံချပြီးတော့ဘယ်တော့မှမတိုးတက်တော့ဘူးအထက်တန်းစားတွေရှိလူဝရတန်းရတယ်စားရတယ်တောက်ပြောင်တယ်အဲ့ဒါအထက်တန်းစားဟုတ်ပြီနော်အောက်တန်းစားလို့ကိုကိုကိုတွေးတယ်ဆိုရင်အောက်တန်းစားလို့မှတ်ဟုတ်ကဲ့โอเคပါเนาะအောက်တန်းစားလို့တွေးရင်
ကိုကူကိုအောက်တန်းစားလို့မှန့်ပြီးပါငါကအထက်တန်းစားလို့တွေးရင်အထက်တန်းစားလို့မှန့်ပြီးပါဟုတ်ပြီနော်အတိအကကတော့ကိုစိတ်ပေါ်မူတည်တယ်သူများ live ထဲမှာကို profile picture နဲ့ဝင်ပြီးမှန့်နေကနင်ကိုယ်ရင်ကအောက်တန်းစားဖြစ်နေလို့မှန့်တာဟုတ်ပြီနော်နင်ကိုယ်ရင်ကအောက်တန်းစားဖြစ်နေလို့မှန့်တဲ့အတွက်နင်ဆောက်ခွက်နင်ရုပ်ကလည်းဘယ်တော့မှမပြောင်းရောင်ဘူးဘယ်တော့မှမကောင်းစားဘူးโอเคเนาะไม่จริงจ่อตัวออกแดนซ้าโหลไม่แม่นเนี่ยตะดองซ้าเยหอบีเนาะงาเปลี่ยนเปียวเมยิงคันนี่รู้สิหลุบ้าว่าได้ด้วยเปลี่ยนเปียวเมสะเป็ดปายสะเป็ดเนี่ยบ่ปุ๊จินน่ะหอบีเนาะเอตะติถาตะติถาออกแดนซ้าโหลဝင်แม่นรู้สิรู้สิออกแดนซ้าเว้ยนี่น้องอ่ะผิดมาเว้ยหอบเต็นเนาะเอออกแดนซ้าพี่หิงงาดีมายောင်းเนี่ยงาสะพุ่งเนี่ยนี่น้องญาณเอาปุ๊บเลยโอเคออกกะหาซ้าဟုတ်တယ်ဆင်เนาะโอเคစေးရောင်းနေတယ်ဒါကသူများသူများအစားတောက်ကိုရောင်းနေတဲ့ဥစ္စာကိုအောက်ကနေဘလို့ဖြစ်တယ်ဘယ်ချမ်းသာဆိုတာနင်တို့မိသားစုဟာမဘယ်တော့မှမပြောင်းရောင်ဘူးမဲတော့မှမပြောင်းရောင်ဘူးเนาะအကောင်လုံးကိုပြောတာမို့ဒီလိုက်ထဲမှာကြည့်လေကိုယ့်ရဲ့အချစ်တွေအကောင်လုံးကိုမပြောဘူး950ယောက်က2ယောက်3ယောက်ကအောက်တန်းစားလို့မှန်နေတာအတွေ့ပြောတာเนาะငါစပက်ပိုင်းငါစပက်နဲ့နစ်ဆောက်ကိုပတ်โอเคโอเคสับไม่ป่าวอีจากล้วยป่านี่นี่โออีจากล้วยเนี่ยปุ๊มเนี่ยประสัทแท้อีจากล้วยแท้ไปปุ๊มเนาะโอเคมาสิอกอกแหมไปแตกบีเปียวไปบาเลยเปียวไปมั้ยมะนาโลผิดจ๋าบาสิเนี่ยหอดดิจิตติจีจิตติเนาะอชันตอใต้พี่รอโอหมอกตาริแม่นน่ะแม่นน่ะจิตติจีเด้เนาะจิตติสิจิตติจีอะแยจิตติကျို့ချစ်တဲ့သူတွေလည်းအရင်ချစ်ပါရယ်နော် page မှာမှာပြီးပြီကြည်ရဲကျေးဇူးပါချစ်ပြီးတော့ကြည့်မယ် support နဲ့ပုံမှန်မှာကြည်တယ်အေး support တာပါလို့ရအခုလာဆဲတဲ့ကောင်အပြည့်မှာဆိုရင်ဒီလိုဒီလိုမှွေပြီးပုတ်ချလိုက်တယ်ဒီလိုဒီလိုမှွေပြီးပုတ်ချလိုက်တယ်နော် Emily ချစ်တဲ့ကြည်ရဲမမမဝါလင်ဟိုဝါလွေမှာဟုတ်ကဲ့ပါရှင်ဈေးရောက်နေတာလေးလူနော်ဟုတ်ပါရှင်တဲ့မသိဘူးလေချုပ်ကတော့ဆိုင်ရပြန်အပြင်ဟုတ်ကဲ့ပါကြီးအရင်ချစ်တဲ့နာမည်ခေါ်ပေးပါရဟုတ်ကဲ့ထိုင်းနာမည်လေးမခေါ်တတ်လို့ပါနော် spicy စားမပြတော့လားအကြီးစားပြပါမနဲ့အရင်ကတော့ကြိုက်တယ်တဲ့နောက်ပိုင်းနဲ့ရွံ့လာရွံ့လာရင်ရဲစီရထုံရွံ့လာရင်ဝင်မကြည့်နဲ့ရဲစီရထုံဒီမှာနာမည်ပါတက်ခေါ်လိုက်တယ်နင်းနာမည်ရဲ YAS ရဲစီရထုံအောက်တန်းစားမတတောင်းစားထွက်သွားထွက်သွားတတောင်းစားတတောင်းစားထွက်သွားနင်ကိုယ်ရင်ကအောက်တန်းစားစိတ်တက်ဖြစ်နေလို့နင်ဘဝဘယ်တော့မှမတိုးတက်ဘူးရဲစီရထွန်းအောက်တန်းစားတတောင်းစားငါဆက်ပတ်ပိုင်းနင်ညနာကိုပတ်တယ်နော်တတောင်းစားလူဘာမဝနဲ့တမင်းဝလို့လီးမတောင်လာနဲ့တမင်းဝလို့လီးမတောင်လာနဲ့နော်နော်ငါလေအပြင်မှာစောက်ပေါက်အရန်ဆိုးတယ်သဘောကောင်းတယ်မထင်နဲ့နော်လူဘာမဝနဲ့ကိုထမင်းကိုရှာစားနေတာကိုလောက်ကိုလုံနေတာလူဘာမဝနဲ့လူဘာလာမဝနဲ့ဘယ်သူမှလူဘာလာဝါတာမခံဘူးကိုထမင်းကိုစားကိုလောက်ကိုလုံနေတာโอเคကိုထမင်းကိုစားကိုလောက်ကိုလုံနေတာလူဘာလာမဝနဲ့နင်တို့ဒီလုံးဘက်ပြီးလူဘာလာဝါတော့ငိမ့်ခံမဲမစင်နဲ့အရင်ကတော့ငိမ့်ခံတယ်အခုတော့ငိမ့်မခံဘူးနော်အခုတော့ငိမ့်မခံဘူးနော်အခုတော့ငိမ့်မခံဘူးအောက်တန်းစားတတောင်းစားမကြည့်ကျင်ထွက်သွားဘလက်လိုက်ပါကြည့်ရဲအေးနော်နော်နင်တို့ကငိမ့်ခိုင်းတော့လူပါဝါတယ်ရှားစာထုံးမအေးအောက်ကမှရှားစာထုံးရှားစာထုံးရှားစာထုံးဆိုတဲ့တောင်းစာတတောင်းစာတတောင်းစာနော်ဖတ်ပြောမလားအစီရေလုဆက်ရှိတဲ့စလုပ်ပါဟုတ်ကဲ့ပါရှင်နော်ရှင်းခတ်လိုင်းလေးဟုတ်ကဲ့လုဆက်အောက်တန်းစာကိုဖတ်မပြောတော့ဘူးနော်အောက်တန်းစာအရှောက်အောက်တန်းစာစင်တာမဟုတ်တာတွေလာလာမှတ်နေတယ်ရှားစာထုံးတတောင်းစာကတော်ပါစီပဲရောက်မှာတော့ဟုတ်ကဲ့ရောက်ပါမယ်ရှောင်းပါမယ်ရှင်ရောက်ပါမယ်ရှင်ကဲဆပုတ်လေးတွေအားပေးပါအောင်နော်ဒါလေးကဆပုတ်အဆက်လေးပါနော်ရှားစာထုံးအေးရှားစာထုံးဆိုရဲအောက်တောင်စာပြနေတာငါတူဒါလေးကတော့ဆပုတ်အဆက်ပါနော်ဒါလေးကချစ်ချက်လေးကြီးတဲ့ဒီပါမောင်မှာနာမည်ခေါ်ပေးပါဟုတ်ကဲ့ဒီပါမောင်ခေါ်ပေးပါတယောက်သေးလားတယောက်သေးပါစီအရင်ချစ်တဲ့အနီကြီးအပွားပေးပါတယ်အပွားကျွန်တော်နာမည်လေးရဲပါတယ်ရဲဆိုတာကြီးကိုအိုင်းနဲ့ကြိုးပေးပါစီစိတ်ရှော့ပါမမကြီးလေးရှော့လိုက်ပါပြီရှင်ယောက်ျားလိုတဲ့နဲ့ဆဲပြပါဟုတ်ကဲ့ပြီးဆဲပါမယ်ရှင်ဒါလေးအားပေးပါအောင်နော်ဟုတ်ကဲ့အားပေးပါအောင်ရှင်အားပေးကြပါအောင်ရှင်အားပေးကြပါအောင်ရှင်ဒါလေးကကျတော့စပုတ်အဆက်ကလေးပါနော်စသားချက်ဖို့အဲ့လိုက်အကြီးရဲ့အတန်းရှိရှာနေရ
အဖမလုံးနဲ့ဟုတ်ကဲ့ပါဟုတ်ကဲ့ပါချစ်ချစ်တယ်နော်ကိုကြီးဆိတ်လျှော့ဟုတ်ကဲ့ပါချစ်တယ်နော်ကြီးကိုချစ်ပေးကြတဲ့တယောက်ချင်းစာကိုချစ်တယ်နော်တော်တော်ချစ်ရတဲ့ကြည်လေးမောရတဲ့ခွေးတွေကိုအဖမလုံးနဲ့အဖမလုံးဘူးအဲ့ဒီခွေးကိုကြည်တယ်မဟုတ်လို့လားတဲ့ဟုတ်ကဲ့ပါရှင်တွေ့လားအဲ့ the down ဆန်လေးနင်တော့တွေ့မမြင်နင်ကိုပြင်ပြောပြမယ်ဟုတ်ကဲ့သူကတော့ကြည်ပါကြည်ရတဲ့ဟုတ်ကဲ့ပါကြည်ချစ်တယ်ကဲဒါလေးရလေစတားချပုတ်အဆက်ကလေးပါနော်ပြန်ရောက်ပါမယ်ရှီယာလိုက်ရဲ့ share လေးတွေလုပ်ပေးပါအောင်စတူရေးလိုက်ရဲ့ share လေးတွေလုပ်ပေးပါအောင်နော်လိုက်ရဲ့ share လေးလုပ်ပေးပါအောင်မဲလေးနိုင်မယ်အယောက်ရှီယာတော့ကြည်နေပြီအယောက်ရှီယာတော့ကြည်နေပြီနော်အယောက်ရှီယာတော့ကြည်နေပါပြီရှင်အယောက်ရှီယာတော့ကြည်အချီခေါ်ပေးပါအောင်နာမည်လေးဟုတ်ကဲ့ပါအရန်ချစ်တယ်တဲ့ဒီကြည်ချစ်တယ်ချစ်တယ်နော်ချစ်တယ်နော်အားပေးကျင်ပါတယ်ကြည်တဲ့ထိုင်းမှမှုလားတဲ့ဟုတ်ကဲ့ထိုင်းလေးပို့ပါတယ်နော်အချီရေမောင်းပေါက်လားဟုတ်ကဲ့ပါအရန်မေးတယ်နော်ရင်းစရာထုံးဟုတ်ဘူးပြောတယ်ရာစာထုံးမှာဟုတ်ကဲ့အဲ့ဒါပြီးခဏတောင်းအောင်စစ်ချစ်တာချစ်တယ်အဝပင်းနဲ့ page မှာသွားမှမယ် I love doll ကြီးတဲ့အဖွားအဖွားအဖွား demo after လေးမေးပါရယ်မဝဝလွင်လို့နာမည်ခေါ်ပေးပါဝဝလွင်မဝဝလွင်မဝဝလွင်မဝဝလွင်ခေါ်ပေးပါရယ်ဒေါ်ဂျီဘာရီရောင်းလေးစတားချဖို့ပါတပူကိုတတောင်းနဲ့ပဲယူပါနော်ဟုတ်ကဲ့မိုးလမြိုင်အိုးရှင်းမှာဓာတ်ပုံရိုက်ကြသေးတယ်မှတ်မိလားဟုတ်ကဲ့ပါရှင်ချစ်တယ်နော်မိုးလမြိုင်လာအောင်မယ်ရှင်တပူအားပေးလိုက်ပါပြီနော်တဲ့ကောင်းကောင်းလေးကကျေးဇူးပါအားပေးတော်နော်အားပေးပါအောင်ရှင်တပူကိုတတောင်းနဲ့ပဲယူပါနော်တပူတတောင်းနဲ့ပဲရှိပါချစ်လေးတို့အတန်လေးကိုရဲ့ချစ်လို့ချစ်တယ်ချစ်တယ်နော်တပူတတောင်းနဲ့ပဲရှိပါချစ်လေးဒါလေးကစသားချက်ဖို့အမှားလေးပါနော်ဒါလေးကစသားချက်ဖို့အဆက်ကလေးပါသူကကျတော့ Food Festival ကနော်စားတောက်ကုန်လေးတွေပါရှေ့ထားတယ်ချစ် Food Festival ကစားတောက်ကုန်လေးတွေပါနော်အားပေးပါအောင်အားပေးကြပါအောင်အားပေးကြပါအောင်ရှင်အားပေးကြအောင် share ပေးပါအောင်နော်လိုက်ရဲ့ share လေးတွေလုပ်ပေးပါအောင်လိုက်ရဲ့ share လေးနာမည်ခေါ်ပြီးပါအောင်လေအောင်ဆိုးပိုင်လေးကခေါ်ပြီးပါလေရှင်လိုက်ရဲ့ share လေးတွေလုပ်ပြီးပါအောင် share ပုံမှာရမယ်နော်ကဲလိုက်ရဲ့ share လေးတွေလုပ်ပြီးပါအောင်ကဲအဲ့ဒါဆိုလို့ရှင်မိခွန်လေးတွေမိမယ်စသား၆ပုတ်တပူပေးမယ်စသား၆ပုတ်တပူပေးမယ်နော်စသား၆ပုတ်တပူပေးပါမယ်ရှင်ကဲဒီစပွဲပေါ်မှာတင်ထားတဲ့ပစ္စည်းတစ်ခုကိုမှတ်မိပါဇီးစပွဲပေါ်မှာတင်ထားတဲ့ပစ္စည်းတစ်ခုကိုမှတ်မိပါဒီစပွဲပေါ်မှာတင်ထားတဲ့နော်ဟိုပါပေးမယ်နော်တတောင်းပေးပါမယ်ရှင်တောင်းပေးပါမယ်ဒီစပွဲပေါ်မှာတင်ထားတယ် share ပေးမှရမယ်နော် share ထားမှရမယ်နော်မ share လို့မရဘူးနော်ဒီစပွဲပေါ်မှာတင်ထားတယ်ပစ္စည်းတစ်ခုကိုမှတ်ပေးပါအောင်ရှင်ဒီစပွဲပေါ်မှာတင်ထားတယ်ပစ္စည်းတစ်ခုကိုမှတ်ပေးပါအောင်မှန်အောင်မှန်နော် where you are pay ပါအောင်ရှင်ရင်ခတ် line လေးရဟုတ်ကဲ့ပါ all you are pay ကြပါအောင်နော် page မှာလည်းသွားမှလို့ရတယ်နော်မချစ်ရင်ねခန့်ထွန်းလွင်အောင်လို့နာမည်ခေါ်ပြီးပါခန့်ထွန်းလွင်အောင်ခန့်ထွန်းလွင်အောင်ခန့်ထွန်းလွင်အောင် ever smart အချီရဲ့ချစ်ရင်ဖင်ကုန်းပြရဲဟဲ့မဟုတ်တာရေနော်မနာလို့နာမည်ခေါ်ပြီးပါအောင်နဲ့ဖြူးတက်ကလေးခေါ်ပြီးပါအမကိုတဲ့စော့ကားတင်နေတဲ့စော့ကားပါရှင်စော့ကားပါဆက်ကဘယ်တော့ကရတယ်ရပါအချီရဲ့ချစ်လို့ရလားအချီရဲ့ချစ်လို့ရပါတယ်တက်မောင်ပါပြရဲဟုတ်ကဲ့ကိုတက်မောင်ရေဒီတစ်ခါမှန်ပြီးပါအောင်နော်ရေဘူးတဲ့ကဲမှန်ပြီးပါအောင်ဆက်မှန်လို့ရပါပြီဆက်မှန် share ထားမှရမယ်နော် share ပုံမှရမယ်နော်အကောင်လုံး share ပြီးပါဒီစပွဲပေါ်မှာရှိတဲ့ပစ္စည်းတစ်ခုကိုမှန်ပြီးပါပြီးအမဲမဟုတ်သေးပါဘူးပြီးမဲလည်းမဟုတ်သေးပါဘူးရှင်နင့်တို့မဟုတ်သေးပါဘူးရှင်ငါတို့ကနင့်ကိုပေါက်လို့ရတငယ်ချင်းမန္တလေးမှာအဆင်ပြေရလားအဆင်ပြေလားရှင်တို့ကဒီမှာကြီးနေဘောပင်ဘောပင်မဟုတ်သေးပါဘူးစိတ်သားကြောက်ဘူးမဟုတ်သေးပါဘူးရှင်အမေခေါ်ပေးပါအောင်ကြီးတဲ့ဝင်းမြတ်သူခေါ်ပေးပါရယ်ကိုမြတ်သူခေါ်ပေးပါဒီစပွဲပေါ်မှာတင်ထားတယ်ပစ္စည်းတစ်ခုကိုမှန်ပေးပါတတောင်းမှာအဖြစ်မှန်တတောင်းမှာစီစပွဲပေါ်မှာတင်ထားတယ်ပစ္စည်းတစ်ခုကိုလူသုံးကုန်ပစ္စည်းလူသုံးကုန်ပစ္စည်းဟင်းချက်လို့ရတယ်နော်ဟင်းချက်လို့ရတဲ့ပစ္စည်းပါပြီးတော့လူသုံးကုန်ပစ္စည်းပါ तू ကကင်လို့လည်းရတယ်အော် तू ကအရာဝတ္ထုတစ်ခုကိုလည်းလုံးလို့ရပါတယ်နော်လှတယ်မမကြီးစုပါဘောပင်ဘောပင်မဟုတ်သေးပါဘူးရှင်းထားမှရမယ်နော်အကုန်လုံးရှင်းပေါ်မှရမယ်ထမင်းနဲ့စသားချက်ဖို့အချို့ဆက်ဟုတ်ကဲ့မဟုတ်သေးတော့ကိတ်နေတယ်နော်ရေဟုတ်ကဲ့ကြီးစုပါမှန်မှန်လည်းမဟုတ်ပါဘူးမှန်လည်းမဟုတ်သေးပါဘူးရှင်းရှင်းပေါ်မှရမယ်နော်နင်တို့ပေါ်နင်တို့ပေါ်ကတက်တူးမောက်သေးပါအောင်ရှင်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 စပင်တူးမောက်သေးပါအောင်ဖုံးလဲမောက်သေးပါအောင်ရှင်ဖုံးလဲမောက်သေးပါအောင်နော်ဖုံးလဲမောက်သေးပါအောင်ရှင်ဘောပင်လဲမောက်သေးပါအောင်စကဝါလဲမောက်သေးပါဖုံးလဲမောက်သေးပါအောင်နော်ဖုံးပါရဲ့ဖုံးမောက်ပါအောင်ဖုံးမောက်သေးပါအောင်နော်ဖုံးမောက်သေးပါအောင်ရေဘူးလဲမောက်သေးပါအောင်share ပုံမှာရမယ်နော်ဖီကိုရဲ့ဖီကို share ထားမှရမယ်နော်မ share ထားမယ်နဲ့မရပါဘူး share ပုံမှာရမယ်နော်တချို့တွေမ share ထားသေးဘူးနော်မ share ထားသေးဘူးနော် share ပုံမှာရမယ် share ထားမှရမယ်ဗျာပြောလိုက်တာလေ
ဒီစပွဲပေါ်မှာရှိတဲ့စားတောက်ကုန်ပစ္စည်းတစ်ခုကိုမှတ်ပေးပါစားတောက်ကုန်ပစ္စည်းတစ်ခုလူသုံးကုန်ပစ္စည်းပေါ့လူသုံးကုန်ပစ္စည်းတစ်ခုကိုမှတ်ပေးပါဇွန်းလဲမဟုတ်သေးပါဘူးရှင်ဒဲအိုးလဲမဟုတ်ပါဘူးပန်ကန်လဲပကန်လဲမဟုတ်သေးပါဘူးနော်ပကန်လဲမဟုတ်တော့ဇွန်းလဲမဟုတ်သေးပါဘူးနော်ဇွန်းလဲမဟုတ်သေးပါဘူးဇွန်းလဲမဟုတ်သေးပါဘူးဇွန်းမဟုတ်သေးပါဘူးနင်းမဟုတ်ရင်မော့ကုတ်မယ်တဲ့တငယ်ကြီးစပိုင်မှုနေကောင်းရလားရှင်နေကောင်းချင်းမအောင်နေတော့နှုတ်ကအစထွက်ထွက်နေတော့နှုတ်ကအစထွက်ထွက်နေတော့ရေဘူးပန်ကလည်းမဟုတ်သေးပါဘူးမှန်လည်းမဟုတ်သေးပါဘူးရှင်မှန်လည်းမဟုတ်သေးပါဘူးစားလည်းမဟုတ်သေးပါဘူးစားမဟုတ်သေးပါဘူးဟင်းချက်မဟုတ်သေးပါဘူး तू ကဆင်းချက်လို့ရတဲ့ပစ္စည်းနော်ဟင်းနေချက်လို့ရတဲ့ပစ္စည်းစီလည်းမဟုတ်သေးပါဘူးစားလည်းမဟုတ်သေးဘူးဟင်းချက်လို့ရတဲ့ပစ္စည်းပါရှင်ဟင်းချက်လို့ရတဲ့ပစ္စည်းပါရှင်လော်ကီကြော်မဟုတ်သေးပါဘူးပေါ့ကြာဖူးဖက်စတီဗယ်မဟုတ်သေးပါဘူးမမောက်ပါလို့ဖူးဖက်စတီဗယ်ဇွဲဟောမှာရှိတာစက်ဖုတ်လေးလောရဲမဟုတ်သေးပါဘူးတ िश ူးလည်းမဟုတ်ပါဘူးစားလည်းမဟုတ်သေးဘူးရှင်ကေထာလေးမှယူခြင်းဖူးဖက်စတီဗယ်ကိုလိုင်းရယ်ရှယ်လေးလုပ်ပြီးတော့သွားမှပေးလို့ရတယ်နော်တပူကိုတတောင်းနေပါနော်ဒါကစက်ဖုတ်ဆက်စက်ဖုတ်အချိုးစက်ဖုတ်စီစိန်စက်ဖုတ်နှစ်ပြန်ကြော်စက်ဖုတ်စပုတ်အစက်စပုတ်အမွားကျော်စပုတ်စီစိန်စပုတ်နှစ်ပြန်ကျော်နော်ဖော်ကင်လည်းမဟုတ်သေးပါဘူးရှင်လက်ဖက်ရည်လည်းမဟုတ်သေးပါဘူးလက်ဖက်လည်းမဟုတ်သေးပါဘူးနီးစက်နေပါပြီရှင်ကော့ကွက်လည်းမဟုတ်သေးပါဘူးကော့ကွက်လည်းမဟုတ်သေးပါဘူးစီလည်းမဟုတ်သေးပါဘူးခရမ်းချစ်သည်လည်းမဟုတ်သေးဘူးရှင်မီးဖို့လည်းမဟုတ်သေးပါဘူးမီးဖို့လည်းမဟုတ်သေးပါဘူးရှင်အချို့မဟုတ်လည်းမဟုတ်သေးနီးစက်နေပါပြီရှင်နီးစက်နေပါပြီရှင်နီးစက်နေပါပြီရှင်တရက်တီးတဲ့တရက်တီးမဟုတ်သေးဘူးငါချော့လည်းမဟုတ်သေးဘူးနှလွင်းမဟုတ်လည်းမဟုတ်သေးဘူးနီးစက်နေပြီစိတ်သားလည်းမဟုတ်သေးဘူးရှင်နီးစက်နေပါမြူးချစ်လည်းမဟုတ်သေးပါဘူးမြူးချစ်လည်းနည်းနည်းပဲလည်းမဟုတ်သေးဘူးနီးစက်နေပါပြီရှေးထားမှရမယ်နော်စပုတ်အဆက်ပါအေးတယ်မဟုတ်သေးပါဘူးရှင်ငါပြရည်တွေမဟုတ်သေးပါဘူးဒီစပွဲပေါ်မှာရှိတာမှတ်မှာတတောင်းမှာအပြည့်မှန်တတောင်းမှာအပြည့်မှန်တတောင်းမှာရှင်အပြည့်မှန်တတောင်းမှာရှင်အပြည့်မှန်တတောင်းမှာရှင်မရှိလို့အဲ့ဒီနော်ဒီစအပြည့်မှန်တတောင်းမှာရှင်အပြည့်မှန်တတောင်းမှာရှင်အပြည့်မှန်တတောင်းပါရှင်အပြည့်မှန်တတောင်းပါရှင်တက်ဘူးရဆက်စီရမဟုတ်သေးပါဘူးအပြည့်မှန်တတောင်းပါရှင်တခြားလည်းမဟုတ်သေးဘူးတခြားလည်းမဟုတ်သေးပါဘူးတခြားလည်းမဟုတ်သေးပါမမကြီးနေကောင်းလားချစ်တယ်နော်အပြည့်မှန်တဲ့သူတတောင်းပါရှင်စီလည်းမဟုတ်သေးဘူးချက်သွန်နေလည်းမဟုတ်သေးပါဘူးရှင်ချက်သွန်နေရှဲထားမှရမယ်နော်ပြောထားရင်နော်ရှဲပုံမှရမယ်နော်120ကိုရောက်ပဲရှိသေးတယ်ဒီမှာအလျှောက်1000 1K ရှိတယ် 1K ရှယ်ပေးပါ 1K လုံးအကုန်ရှယ်ပေးပါတဲ့လေးအကုန်ရှယ်ထားပေးပါအကုန်ရှယ်ထားပေးပါရှင်အကုန်ရှယ်ထားပေးပါရှင်ရေကွက်လည်းမဟုတ်သေးပါဘူးအနောက်ကချက်သားမဟုတ်သေးပါဘူးရှယ်ထားပေးပါအပြည့်မှန်ရင်1000ရမယ်အပြည့်မှန်ရင်1000ရမယ်ရှင်ရှယ်ထားပေးပါလိုက်ရယ်ရှယ်လေးလုပ်ပေးပါလော်လည်းမဟုတ်သေးပါရှင်လိုက်ရယ်ရှယ်လေးလုပ်ပေးပါငါရောက်သေးပုတ်ပြီးပါဦးလိုက်ရယ်ရှယ်လုပ်ပြီးပါရှယ်ထားမှရမယ်နော်အကုန်ရှယ်ထားပါဒီမှာအယောက်900ရှိတယ်900လုံးရှယ်ထားပါ note 2လည်းမဟုတ်သေးပါဘူးတမင်းလည်းမဟုတ်သေးဘူးတမင်းလည်းမဟုတ်သေးဘူးရှင်ရှယ်ထားပါငါပြရည်လည်းမဟုတ်သေးဘူးနီးစက်နေပါပြီမှန်အောင်ဖြေပါ तू ကအသုံးပြုလို့ရတယ်နော်ပန်းအောင်စာမဟုတ်သေးပါဘူးပန်းအောင်စာအပြည့်မှန်တဲ့သူ1000တိတကပေးမယ်နော်ကောဘူးလည်းမဟုတ်ဘူးလော်တူလည်းမဟုတ်သေးပါဘူးမဟုတ်တာတွေဖြေတယ်တော့ပေါက်ကြတက်တုံပြူလည်းမဟုတ်သေးပါဘူးရှင်တကြားလည်းမဟုတ်သေးဘူးနီးစက်နေပြီတမင်းလည်းမဟုတ်သေးဘူး तू ကလူသုံးကုန်ပစ္စည်းလူသုံးကုန်ပစ္စည်းလူသုံးကုန်ပစ္စည်းအိမ်နောက်ဖွေးမှာအများဆုံးသုံးလို့ရတယ်မိမကြီးအများဆုံးသိတယ်အိမ်နောက်ဖွေးမှာအများဆုံးသုံးလို့ရတယ်မိဖို့ကြောင့်မှာအများဆုံးသုံးလို့ရတယ်ပစ္စည်းမိဖို့ကြောင့်မှာအများဆုံးသုံးလို့ရတယ်ပစ္စည်းပါမီးဖို့ကြောင့်မအများဆုံးသုံးလို့ရတဲ့ပစ္စည်းပါမီးဖို့ကြောင့်မအများလုံးသုံးလို့ရတယ်နော်ဒူးရင်တီးလည်းမဟုတ်သေးပါဘူးရှင်က
ကော်ဘူးလည်းမဟုတ်သေးဘူးမိဖို့ကြောင့်မှသုံးလို့ရတယ်ကော်ဘူးမဟုတ်ပါဘူးမိဖို့ကြောင့်မှအများဆုံးသုံးလို့ရတယ်ဒဲအိုးလည်းမဟုတ်သေးပါဘူးရှင်မိဖို့ကြောင့်မှအများဆုံးလာတယ်ရာရာတဲ့ခတ္တာအေးတဲ့လော်ပန်းရောင်တဲ့လော်ပန်းရောင်မဟုတ်တာရီတော့လော်ပန်းရောင်ရှိလားနင်းစားနေတဲ့တငယ်လားတငယ်ရပါလေအငယ်လား76စက္ကန့်လေးလားအဲ့ဒါလော်ပန်းအောင်လေ76စက္ကန့်ကထိတ်ကအနီလေးလေတငယ်ချင်း20 25ထိတ်နေနေညုံနေပြီ30 35ထိတ်မဲ40 41ကထိတ်ဗလက်50 60ကထိတ်ပရေတွန့်တမရသေးတယ်ရုပ်ပွားတယ်မဟုတ်သေးဘူးမိဖို့ကြောင့်ထဲမှာတုံးလို့ရတဲ့ပစ္စည်းနော်ငရုတ်စုံမိဖို့ကြောင့်ထဲမှာတုံးလို့ရတဲ့ပစ္စည်းပါရှင့်မိဖို့ကြောင့်ထဲမှာအသေးလေးတွေလည်းပြီးပါအောင်အသေးလေးတွေတယောက်မှမပြေဘူးမဆလာရဲမဟုတ်ပြမိဖို့ကြောင့်ထဲမှာတုံးလို့ရတဲ့ပစ္စည်းနော်မဆလာမဟုတ်သေးဘူးတပူးလည်းမဟုတ်သေးပါဘူး तू ကနာမည်နှစ်မျိုးတယ်ဒီမှာနာမည်နှစ်မျိုးတည်းပါတဲ့ तू လည်းမแชร์ထားဘူးနော်တချို့တွေမแชร์ထားဘူးနာမည်လည်းမလဲတချို့တွေမแชร์ထားဘူးနော်မแชร์ထားဘူးနော်မแชร์ထားဘူးနော်မแชร์ရင်မရဘူးနော်အဖြေကတချို့ကမှန်တယ်မแชร์ထားဘူးနော်စက်ပြာမဟုတ်သေးပါဘူးရှင်မแชร์ထားဦးတဲ့ငါစားနေကြဟေးအေးဟုတ်တယ်နေစားနေကြဇွန်လည်းမဟုတ်သေးပါဘူးရှင်စက်တုံလည်းတချို့ကမแชร์ထားဘူးနော်ရှဲမแชร์ထားရင်မရဘူးနော်မแชร์ထားဘူးနော်အလျှောက်ဒီမှာ900ရှိတယ်900လုံးแชร์ပေးပါ900လုံးแชร์ပေးပါ900လုံးแชร์ပေးပါအလျှောက်900လုံးแชร์ပေးပါ900လုံးแชร์ပေးပါရှင့်900လုံးแชร์ပေးပါရှင့်အလျှောက်900လုံးแชร์ပေးပါရှင့်အလျှောက်900လုံးแชร์ပေးပါရှင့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 ်အလျှောက်900လုံးแชร์ပေးပါရှင့်အရောက်900လုံးแชร์ပြပါရှင်အရောက်900လုံးแชร์ပြပါရှင်ကဲဒါလေးကိုလည်းရောင်းမယ်သူကကြတော့ Food Festival ကထုတ်တယ်ဒါကစက်သားချက်ဖို့အဆက်စက်သားချက်ဖို့အမွှာစက်သားချက်ဖို့စီစဉ်စက်သားချက်ဖို့နှစ်ပြန်ကျော်လေးနော်လေးမျိုးရှိပါရင်နော် Food Festival ကမှာစားခြင်းလေဆိုရင်သွားမှာလို့ရပါတယ်နော် Food Festival ကမှာစားခြင်းလေဆိုရင်သွားမှာလို့ရပါတယ်နော် Food Festival ကစားခြင်းသွားမှာလို့ရပါတယ်တပူးမှာတတောင်းနေပါနော်တပူးကိုတတောင်းနေပါနော်တပူးကိုတတောင်းနေပါနော်ချစ်လေးတပူးကိုတတောင်းနေပါစက်သွန်နီမဟုတ်သေးဘူးမီးသွေးလည်းမဟုတ်သေးပါဘူးရှယ်ထားတယ်တဲ့ကျေးဇူးပါရှယ်ပေးပါနော်အကုန်လုံးရှယ်ပေးပါအဖြေလေးမှာကျွန်တော်ရှယ်ထားတယ်ရှယ်ထားတယ်ရှယ်ထားတယ်ဆိုတော့လေရေးပေးပါအောင်ရှယ်ထားတယ်ရှယ်ထားတယ်ရှယ်ထားတယ်ဆိုတော့လေရေးပေးပါအောင်မီးပို့တဲ့ဇလုံလည်းမဟုတ်သေးပါဘူးဇလုံလည်းမဟုတ်သေးပါဘူးရှင်ဇလုံလည်းမဟုတ်မီးပို့လည်းမဟုတ်သေးပါဘူးမီးဆက်နေပါပြီนี่สั่นนี่บาบีตัวไอ้ล้วน3ปิสีบาไอ้ล้วน3นึ้นล้วนหมอกเลยหมอกไปสิมีพ่อจอง3ปิสีบามีพ่อจอง3ปิสีเลยบาเนาะมีพ่อจอง3ปิสีเลยบาสิအခုမှ246ယောက်ပဲရှိသေးတယ်แชร์တာ400ကျော်ရှိတယ်แชร์ပြီးပါအောင်400ကျော်ရှိတော့ဘာလို့မแชร์ပြီးတော့လဲ400ကျော်ရှိတယ်แชร์ပြီးပါအောင်ရှင်แชร์ပြီးပါအောင်ရှင်ကတိစနွေပန်းအိုးလည်းမဟုတ်သေးပါဘူးရှင်ပန်းအိုးလည်းမဟုတ်သေးပါဘူးနီးစက်နေပြီဒဲအိုးလည်းမဟုတ်သေးပါဘူးတချို့တွေမရှင်းထားရင်မရအောင်နော်ရေနွေးလည်းမဟုတ်သေးပါဘူးပါမေးတာလေတဲ့မီးဖို့ကြောင်သုံးပစ္စည်းမီးဖို့ကြောင်သုံးပစ္စည်းပါမီးဖို့မဟုတ်သေးပါဘူးမီးဖို့ကြောင်သုံးပစ္စည်းပါမီးဖို့ကြောင်သုံးပစ္စည်းပါနော်မီးဖို့ကြောင်သုံးပစ္စည်းလေးပါရှင်ကတိလည်းမဟုတ်သေးဘူးမီးဖို့ကြောင်သုံးပစ္စည်းပါမီးဖို့ကြောင်သုံးပစ္စည်းပါခုနညီမလေး KYITH ရာကတာကတာလေကတာကတာကแชร์ထားပြီလားကတာကတာแชร์ထားပြီလားကတာကတာကแชร์ထားပြီလားကတာကတာပထမတစ်ခေါက်ဖြည့်လိုက်တာမိခွန်းကမှန်နေတယ်เนาะညီမဒါပေမဲ့ညီမမแชร์ထားလို့အခုแชร์လိုက်ပြီလေဆိုလို့ရှိရင်အခုတစ်ခေါက်ညီမပြန်ဖြည့်ပေးပါညီမပထမဖြည့်လိုက်တာမိခွန်းကမှန်နေတယ်ဒါပေမဲ့ညီမမแชร์ထားလို့အကိုကကြော်လိုက်တယ်ကြည်ရကြော်လိုက်ပါတယ်အခုညီမကแชร์ထားရဆိုရင်ပထမညီမဖြည့်လိုက်တာတခုမှန်နေတယ်ပြန်မှန်ပေးပါအောင်အဲ့ဒါလေဟုတ်ကဲ့ရောင်းမှဟုတ်တယ်ရောင်းမှပါနော်အဲဘာတူလဲကောင်းကောင်းကရှဲမီဟုတ်တယ်ကောင်းကောင်းကမှန်သွားပြီနော်ဂေါ်ပြားတယ်ကောင်းကောင်းကမှန်သွားပါပြီကောင်းကောင်းကမှန်သွားရောင်းမှပါရောင်းမှပါအဖြေကရောင်းမှပါရှင့်ရောင်းမှပါရှင့်အဖြေကရောင်းမှပါ
ရှောင်းမပါနော်ရှောင်းမပါရှောင်းမပါအဖြေရရှောင်းမပါကောင်းကောင်းမှန်သွားပါပြီနော်ကောင်းကောင်းကမှန်သွားပါပြီကောင်းကောင်းလားကြော်ကြော်လားမသိဘူးနော်ဟုတ်ကဲ့ share ထားတယ်လေဟုတ်တယ်နော်အဲ့ဒါဆိုလို့ရှိရင်ကတားရဲ့ညမအရင်ဖြေတာကကတားလား KYITH ကကတားလားဟုတ်တယ်ကတားကဟုတ်ကဲ့ကတားက9000ရမယ်ခုနကောင်းကောင်းက9000ရမယ်เนาะတယောက်ကို9000 9000စီထည့်ပေးမယ်เนาะဒါပေမဲ့ညီမပထမတစ်ခါကမแชร์ထားလို့ညီမကိုဟိုညီမအဖြေရမှန်တယ်ဒါပေမဲ့ညီမမแชร์ထားတဲ့အတွက်မပေးလိုက်တာဒါပေမဲ့ညီမကအခုဖြေတာမှန်တဲ့အတွက်ပေးလိုက်တယ်เนาะပထမညီမဖြေတဲ့အချိန်မှာမပန့်ဘူးဖြစ်နေတယ်အခုပေးလိုက်ပါတယ်เนาะကတားလေးပါရောင်းပါပါသူများမှန်နေတာကြားမဖက်ဘူးလေဖက်ပါတယ်ရောင်းပါပါရောင်းပါပါရှင်ရှောင်းမပါရှင့်ကဲเนาะအဲ့ဒါဆိုလို့ရှင်ဒါစတားချက်ဖို့လေးဆက်ရောင်းမယ်เนาะဆက်ကြောင်းပါမယ်ရှင့်ဟုတ်ကဲ့စတားချက်ကို share ထားရဲ share လဲပေါ်တယ်လေဟုတ်ကဲ့ပါကတကတညီမလေးကိုပေးပါမယ်เนาะ9000ပေးပါမယ်9000ပေးပါမယ်ဟုတ်ကဲ့ကေကတကတជីတာရဲ့ဟုတ်ကဲ့ပါជីတာလားအော်အေးជីတာជីတာလေးជីတာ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 ပေးလိုက်ပါပြီเนาะជីတာလေးကိုပေးလိုက်ပါမယ်ជីတာလေးကိုပေးလိုက်ပါမယ်ជីတာလေးကိုပေးလိုက်ပါမယ်ရှင့်ជីတာလေးကိုပေးလိုက်ပါမယ်ရှင့်ជីတာជីတာជីတာကဲစတားလေးကတော့ Food Festival ကနေလုပ်တယ်စတားချောက်ဖို့အဆက်စတားချောက်ဖို့အချိုးစတားချောက်ဖို့စီစိမ်စတားချောက်ဖို့အမှားလေးပါเนาะအဲ့ဒါလေးတွေကိုမှားခြင်း Food Festival မှာတောင်းပါပေးပါလို့เนาะ Food Festival ကတဘူးကိုတတောင်းနေပါเนาะဟုတ်ကဲ့တပူးကို1000နဲ့ order တင်လို့ရပါတယ်เนาะတပူးကို1000နဲ့ order တင်လို့ရပါတယ်ရှင်တပူးကို1000နဲ့ order တင်လို့ရပါတယ်ရှင်တပူးကို1000နဲ့ order တင်လို့ရပါတယ်เนาะဟုတ်ကဲ့စားလို့ရတယ်လို့ပြောတော့ရယ်ဟုတ်ကဲ့ပါရှင်နေ तू อ่ะမိဖို့ကြောင်းထဲမှာထမင်းမျိုးမျိုးတော့ထမင်းကစားလို့ရတယ်လीเนาะဟုတ်ကဲ့ပါ sandwich လားsandwich လားဟုတ်ကဲ့စနာဝင်းကအဲ့ညီမလေးဖြေတာဒီမှာမတက်လို့ပါညီမလေးရေနော်မန့်ကဒီဘက်မှာအဲ့မန့်မတက်လို့ပါနော်ညီမလေးဖြေတာနည်းနည်းနောက်ကျသွားတယ်ညီမလေးစေကဲကြည်ပါရီရောင်းနေစတားချဖုတ်လေးအားပေးပါအောင်နော်ခုနလေးပြီးအဲစတားချဖုတ်လေးအားပေးပါအောင်တပူးမှ1000နဲ့ပါဒါကစတားမချုပ်စီစိန်ဒါကစတားမချုပ်အထောင်ဒါကစတားမစီစိန်လေးပါထိုင်းပို့ပေးလာမမပို့ပေးပါရယ်အားပေးပါအောင်နော်အားပေးပါအောင်ကြည်ပုဒ်မမဲလေးလည်းဖောက်ပေးတယ်ဈေးလေးလည်းအားပေးပါအောင်နော်ထိုင်းပို့တယ်မလေးရှားပို့တယ်ဘန်ကောက်ပို့တယ်နေရာပုံအကုန်လုံးပို့ပါရယ်လိုင်းပြင်ပေးနေရတယ်နာမည်ခေါ်ပေးပါရယ်ဟုတ်ကဲ့ပါရယ်မျိုးသူခေါ်ပေးပါရယ်မျိုးသူရေခေါ်ပေးပါရယ်မျိုးသူရေခေါ်ပေးပါရယ်ထိုင်းပို့ပေးလာမမရယ်ဆောင်းချယ်ရီပို့ပေးပါရယ်ဆောင်းချယ်ရီလေးထိုင်းပို့ပေးပါရယ်နော်ဆောင်းချယ်ရီလေးရေထိုင်းပို့ပေးပါရယ်ပြန်မပေးတော့ဘူးလားကြည်တဲ့ဟုတ်ကဲ့ထပ်ပေးပါအောင်မေးတာကရရလားကြည်တဲ့ဟုတ်ကဲ့ကောင်းကောင်းကရရတယ်နော်ကောင်းကောင်းလေးကရတယ်နော်ကောင်းကောင်းလေးကအဲဘဲလက်ဘန်းငွေတပူးဘလောက်လေးတဲ့ဩဘန်းငွေတပူးဆိုတော့ဒါမြမငွေက1000ပါနော်မြမငွေ1000ဆိုတော့ထိုင်းဘက်ဘလောက်လဲမသိဘူးနော်မြမငွေ1000ပါနော်ဒါကအဆက်ရတဲ့သေးလေး cherry လေးအာထိုင်းကို5ပူလောက်မှားလိုက်မှားပြီးတော့မှပူကတက်တာမယ်နော်သေးလေးဘယ်မှာမှားမလဲဆိုတော့အပေါ်မှာလင့်လေးချထားတယ်နော်သေးလေးအပေါ်မှာလင့်လေးချထားတယ်ဒီ food festival မှာဒါမှားပြီးနော်ဒီနဲ့ရှင်ဘက်ကတက်တူးကားရဲ့ဘာမျိုးစားလဲတဲ့အဲ့နဲ့ဘာလို့ရဲဟုတ်ကဲ့ဒါလေးကတော့ပန်းပွင့်လေးပါနော်အရန်လှရဲ့ပန်းပွင့်လေးထိုးထားတာပါရှင်အရန်လှရဲ့ပန်းပွင့်လေးပါကိုစလေအဲကိုစလေဝင်လို့ရလာတယ်ဟုတ်ကဲ့ရပါတယ်တဲလီကိုစလေဝင်လို့ရတယ်တဲလီကိုစလေယူမယ်ဆိုလို့ရှိရင်ဒီ food festival ကမက်ဆန်ဂျာကိုသွားပြီးနော်ဆောင်းချယ်ရီလေးသူကတဲလီကို8000လောက်နဲ့ပေးမယ်ပေါ့နော် 8000 လောက်နဲ့ပေးပြီးတော့တဲလီကိုဘန်ကောက်မှာပြန်ပြီးရောင်းလို့ရပါတယ်နော်ဘန်ကောက်မှာပြန်ပြီးရောင်းလို့ရပါတယ်နော်တဲလီဘန်ကောက်မှာပြန်ပြီးရောင်းလို့ရပါတယ်ဒီ food festival အပေါ်မှာလင်းချလာတဲ့ food festival လေးကိုဝင်လိုက်ပါဝင်ပြီးတော့ food festival messenger ကိုသွားပြီးပါတဲ့ပြောနေတဲ့အတန်လေးနဲ့ဆိုတော့တဲ့အရောင်းရပြီတဲ့ပေါ်ရင်တို့အေးနေတော့ပဲတဲ့ဟုတ်တယ်တန်လေးဆိုတော့တဲ့တအားရောင်းရပြီတဲ့ပေါ်တဲ့ရင်ထဲကိုအေးနေတာပဲတဲ့ဟုတ်ကဲ့ပါတဲ့မက်ဝါလေးကချစ်ပါတယ်မီးလာလာတဲ့လာပါတယ်တဲလေးမီးလေးလာပါတယ်နော်ဘာမီးတာလဲတဲ့မီးပြီးသွားပါပြီနော်အမီးပြီးသွားပါပြီအခုကဈေးလေးရောင်းနေတာပေါ့နော်ခုနညီမလေးဟိုကိုစလေးလိုချင်နေဆိုရင် food festival messenger ကိုသွားပြီးတော့ညီမလေးသူတို့ဈေးလေးမေးပြီးတော့ကိုစလေယူလို့ရတယ်เนาะကုမန့်တွေ့ရတာရဲ့နာမည်ခေါ်ပေးပါတဲ့ကုမန့်တွေ့ရလာရဲ့နာမည်ခေါ်ပေးပါ DD DD ခေါ်ပေးပါတယ် DEE
D E C E B E R ပါဒီပါဒီပါခေါ်ပေးပါတယ်အတန်ကြာရနေနေဝဲခြင်းပြီးတဲ့ဟုတ်ကဲ့အားပေးပါအောင်နော်အားပေးပါအောင်နော်သမီးလေးအားပေးပါအောင်နော်ချီလီအားပေးပါအောင်နော်တော်ချန်လေးလိုက်သိမ်းတော့မှာမလို့အားပေးပါအောင်နော်ဟုတ်ကဲ့ကြည်နေတဲ့မောင်စုရဲ့တချီလေးအရန်ကြိုက်လို့တဲ့နားထောင်နေတဲ့ဟုတ်ကဲ့ကျေးဇူးပါနော်ချီလီနားထောင်ပြီးတာကျေးဇူးတင်ပါတယ်နော်ချစ်ပြီးတာကိုလည်းကျေးဇူးတင်ပါတယ်ရှင်အချီရဲတဲ့အိတ်တော့မဲတဲ့ချစ်တဲ့အားပွားတဲ့ဟုတ်ကဲ့အိတ်ပါအောင်ကိုနိုင်ပါနော်အိတ်ပါအောင်တေးအားပေးပါအောင်တေးလေးရဲ့အာဆယ်ဘူးလောက်ရောင်းသွားခြင်းလို့ပါနော်ဆယ်ဘူးလောက်ရောင်းသွားခြင်းလို့ပါဆယ်ဘူးလောက်အားပေးပါအောင်နော်ဆယ်ဘူးလောက်အမီခေါ်ပေးပါရဲဝင်းမြတ်သူလေးခေါ်ပေးပါရဲကောင်းကောင်းခေါ်ပေးပါရဲကဲဒါလေးကစသားချောက်ဖို့အဆက်စသားချောက်ဖို့အမွာစသားချောက်ဖို့နော်စသားချောက်ဖို့ဒါလေးကစီစိမ်မှာ1000ချက်ပါနော်တပူးမှာ1000ချက်ပါနော်တပူးမှာ1000ချက်ပါနော်တပူးမှာ1000ချက်ပါရှင်တပူးမှာ1000ချက်ပါတပူးဘလောက်လဲသားတပူးဘလောက်သားရှိလဲဟုတ်ကဲ့တပူးကတော့ဘလောက်သားရှိလဲဆိုရဲအခါကျတော့ဟိုသူတို့ရဲ့ page ကိုမေးလိုက်ပါနော်ဟုတ်ကဲ့မေးသူတို့ရဲ့ page ကိုမေးပေးပါအောင်နော်ဘောင်လဲမတွေ့တာကြာပြီနော်ဟုတ်ကဲ့သူတချင်းနေရေးနေလို့ပါနော်တချင်းနေသူရေးနေပါတယ်သူကကျတော့ဘယ်လိုပြောမလဲဆိုတော့အမှုပညာကိုတယုတ်ဆောင်တာ तू ကဝါသနာမပါဘူး तू ကတချင်းဆိုတာဝါသနာပါတဲ့အခါကျတော့တချင်းနေနဲ့စိတ်ညစ်ပြီး तू ကလုံနေတဲ့အခါကျတော့ပျောက်တလူဖြစ်နေတာပါမောင်ရှိပါတယ်နော် तू page မှာသွားပြီးတော့ကြည့်ပြပါအောင် तू တချင်းအစ်စ်တီလုံနေပါတယ် तू ကတချင်းရေးတာဝါသနာပါတဲ့အခါကျတော့တချင်းနေစောက်ချလုံနေတာပါနော်ဒါကြောင့်မလို့မောင်ကပျောက်တလူဖြစ်နေတာပါ तू တချင်းနေရေးနေပါတယ်နော်အစ်စ်တီတီ तू တချင်းနေလည်းအားပေးပါအောင်လို့နော်သူဝေရန်ထုတ်အောက်လေးကိုအားပေးပါအောင်နော်သူတချင်းနေရေးနေပါတယ်ဟုတ်ချစ်တယ်အတန်လေးကအသင်ဆိုင်နေနေနော်ဟုတ်ကဲ့ကျေးဇူးပါမင်္ဂလာပါရှင့်အရန်ချစ်တယ်တဲ့အခစ်တာချူလေးကဟုတ်ကဲ့ကျေးဇူးပါချစ်တယ်နော်အားပေးပါအောင်ရှင့်စက်သားချောက်ဖုတ်ကလေးတွေပါနော်ဒါကိုယ်တိုင်လက်ဖုတ်လေးတွေပါနော်စက်ဖုတ်လေးတွေမဟုတ်ပါဘူးလက်ဖုတ်လေးတွေပါမောင်းတန်ကောင်းနေနော်တဲ့ဟုတ်တယ် तू ကအတန်အရန်ကောင်းနေတချင်းရေးတဲ့အခါမှာလဲ तू ကိုယ်တိုင်ကရေးတာနော် तू ကိုယ်တိုင်ကသူ့ရဲ့စိတ်ပါလက်ပါရေးတဲ့အခါကျတော့သူ့တချင်းလေးတွေကအရန်ကောင်းပါတယ်နော်ထိုင်းပူလာမမား ever smile လေးကထိုင်းပို့ပါတယ်ထိုင်းကိုလည်းပို့ပေးပါတယ်နော်ထိုင်းကိုလည်းပို့ပေးတပူတတောင်းပါနော်တဲလီတပူတတောင်းပါ17နာရီအထိပဲရောင်းပါမယ်နော်17နာရီထိုးရင်သိမ်းပါမယ်ရှင်17နာရီထိုးရင်ဈေးလေးသိမ်းပါမယ်ရှင်အားပြီးပါအောင်တပူတတောင်းပါနော်ဆယ်ဘူးလောက်ရောင်းသွားခြင်းလို့ပါရှင်ပထမကဘူး100လောက်ရောင်းပြီးသွားပါပြီဟိုတနေ့ကလည်းဘူးတွေအော်ရာလေးတွေတက်လို့ဒီနေ့လေးထက်ရောင်းတာပါပေါ့နော်ချစ်လေးတို့ရေမှာပေးကြတဲ့တူတယောက်ချင်းစီတောင်လည်းကျေးဇူးအထူးတင်ပါတယ်အရင်လည်းချစ်ပါရင်နော်ကြည့်ထမင်းရှင်ကျေးဇူးရှင်လေးအခုကလေဒါလေးကစက်သားချဖို့အဆက်ပါစက်သားချဖို့စီစဉ်လေးပါမနေ့ခင်းမှာထမင်းချမ်းလေးနဲ့ပဲစားစားပြီးတော့ကိုညနေပဲဆိုလို့ရှိရင်ဟော်ဟင်းမချက်နိုင်နဲ့ဒါလေးတို့ထမင်းလေးတည့်ပြီးတော့ပဲစားစားတကယ်ကိုအဆင်ပြေပါတယ်နော်အနည်းဆုံးရေကတိတာရှင်တော့9ရက်လောက်ခံတယ်အပြင်မှာစဲဒီတိုင်းစားနေနေလေတစိမ့်စိမ့်တဲ့ကုန်သွားတာပါပဲနော်တချို့တွေဘီယာနဲ့မြည်ပြီးတာကီတာကိုပူကဘလောက်လဲအကြည့်ရတဲ့2000ပါနော်တာကီတာကိုပူက2000နေမှာနော်ရေလုံးလေးက2000ပါဘင်းနီယာပူပူ2000ပါနော်ဟုတ်ကဲ့ဘင်းနီယာပူပူ2000ပါနော်ဟုတ်ကဲ့ဒါလေးကစက်သားချက်ဖို့အဆက်ရတယ်စက်သားချက်ဖို့လက်ဖက်နဲ့ရပါတယ်စက်သားချက်ဖို့အမွှားရတယ်စက်သားချက်ဖို့စီစဉ်ရတယ်ကြည်ကအရန်စိတ်ထားကောင်းနေတယ်ဟုတ်ကဲ့ကျေးဇူးပါချစ်ပေးလို့ကြည်ကိုချစ်ပေးလို့ကျေးဇူးတင်ပါတယ်နော်အရန်ချစ်ပါတယ်တဲ့ဟုတ်ကဲ့အရန်ချစ်ပါတယ်တဲ့လေးလေးကမမရည်တဲ့ချစ်တယ်ချစ်တယ်နော်ချစ်တယ်နော်ချစ်တယ်ချစ်တယ်ရှင်ချစ်တယ်ချစ်တယ်ရှင်ချစ်တယ်ချစ်တယ်ရှင်ကဲနှစ်ဘူးဝယ်ပဲတဲ့တဘူးပေးလာမမေးကြည့်တာပါတဲ့တစိမ့်တတဘူးဝယ်မယ်တဘူးပေးလာမေးကြည့်တဲလီရဲ့အဲ့လိုတော့မကြားလို့ပါနော်တဲလီရဲ့မေးပါလဲမျက်ပါလဲထိုင်းပူရင်ရောတဲ့မမားတဲ့ဟုတ်ကဲ့ထိုင်းလဲပူပေးပါတော့စာမပြန်ဘူးမမားတဲ့ဆောင်းချယ်ရီလေဟုတ်ကဲ့သူအော်ရာရီရမ်းများနေလို့ပါနော်ကြီးကိုပို့ထားပြီးပါနော်တဲလီဆောင်းချယ်ရီဆောင်းချယ်ရီကြီးပေ့ချ်ကနေဟိုင်းလိုက်ပါဟိုင်းပြီးတာနဲ့ကြီးအော်ရာဇီးကိုပြန်ပြောပေးပါမယ်နော်ဆောင်းချယ်ရီဆောင်းချယ်ရီလေးဟုတ်ကဲ့ဘူးကြီးလာတယ်ဘူးကကြီးပါတယ်တဲလီဒီမှာပါဒါဘူးကြီးပါနော်ဒါဘူးကြီးပါနော်ဒါလီကတော့ဘူးသေးပါဒါလီကဘူးသေးဒါလီကဘူးကြီးပါနော်တဲလီဒါလီကတော့ဘူးကြီးပါဘူးကြီးပါနော်ဒီမှာဘူးအကြီးပါနော်ဟိုမှာဒီမှာအဘူးအပြည့်ပါနော်ဘူးအပြည့်ပါတဘူးကို1000နဲ့ပါနော်တဘူးကို1000လေးနဲ့ပဲရှူပါရှင်ကြီးတဲ့ဘလို့အတန်ကြီးနဲ့ပြောနေတာလေတဲ့တောက်လျှောက်ပြောနေတာပါရှင်တောက်လျှောက်ပြောနေတာပါရှင်ရှင်ဘက်ကဟာကြိုက်တယ်တတူပြောတာပါတယ်ဟုတ်ကဲ့ကျေးဇူးပါရှင်ဒါလေးကတော့မောင်းနာမည်လေးပါဝေရန်ထွတ်ဆိုရဲသူ့ရဲ့နာမည်လေးကိုတတူထိုးထားတာပါဒါကသူ့ရဲ့နာမည်လေးပါဝေရန်ထွတ်ဝီထွတ်ပေါ်တော့သူကနာမည်အတူကောင်းလေးသူကမွေးနေ့ဟာဆယ်လောင်းရဲ့24ဆိုအောက်ကဒိတ်ကလေးနဲ့ထိုးထားတာပါဒါကတော့သူ့ရဲ့နာမည်လေးကိုထိုးထားတာပါသူ့ရဲ့နာမည်လေးကိုထိုးထားတာပါရှင်ကိုကူကပြောတယ်အင်းတဲ့စဘူလီရီကိုလေအင်းတဲ့
ကကကရိုင်းထလို့ပြိမိတယ်ကကကပြောတယ်ညီညီချိုးအင်းဒီစက်ကားရဲ့ဘယ်ကရတာလဲအဲ့ဒါသူတို့ page ကိုမေးလိုက်ပါနော်သူတို့ကဘယ်ကနေပါပြီးတော့ဘယ်လိုလဲဆိုတော့သူတို့ page မှာ Tele Food Festival page မှာ Food Festival page မှာသူရှင်းပြထားပါတယ်နော် Tele အတန်ကကြားနေတယ်ရှင်ရဲ့မကြားပါဘူးရှင်ချစ်တယ်ကြီးတဲ့ချစ်တယ်ရှင်ချစ်တယ်ရှင်ချစ်တယ်ချစ်တယ်ရှင်ဒူးဒူးတိတိမူစီစီဝါဂျွာဒလူဘေးကွေးချစ်သူတို့ဝိုင်းဝိုင်းလေးချစ်တဲ့ဆူရတဲ့ဘောကိုပြောပြရခရီးကမကပါခွေအလဆောင်နေမြတ်ချောင်းလေးတစ်ချက်ပြင်းသွားရင်စကားပွင့်နေပေချစ်သူချင်းမူတင်နာလေးချစ်သူချင်းမူတင်နာလေးဦးဒူရူတီတီJo amo lo bem que te tudo go vai vai le he te sorri do mundo pia o bem a cri gram acaba que ela são ne minha tão lida te pindo a mim saca põe me pe te tudo莫提那里，吃到这莫提那里。给 ，Food Festival base 嘛，这里如果路真的是路线，这不过这岛内马路也白呢。大家知道，这岛叫什么？这岛叫莫西耶，这岛叫西西西耶，这岛叫莫州里西耶。这不过这岛内为什么是？တပူးကိုတတောင်းနဲ့ပဲယူပါရှင်เนาะတပူးကိုတတောင်းနဲ့ပဲယူပါရှင်အော်လာမှလို့လေရတယ်လက်ကားဝယ်လို့လေရပါတယ်ထိုင်းနေနေရာစုံလေးတွေပို့ပေးပါရယ်ရှင်ပို့ပေးပါရယ်ကျပါကြော်ကြီးကတဲ့ချစ်တယ်ဟုတ်ကဲ့ကျေးဇူးပါတဲ့ဟုတ်ကဲ့ဟုတ်ကဲ့ကိုကကပြောရဲတဲ့ဟုတ်တယ်တချို့တွေကအရန်ရန်ကြကိုကကပြောရဲတဲ့အငယ်ချောရဲတဲ့တတူးပြရှင်တဲ့ကိုဇော်ရကိုနီးလျာဘယ်လိုပြရမှာလဲရှင်ဘယ်လိုပြရမှာလဲရှစ်ဟုတ်ကဲ့ပါကဲတယ်လီရူကအမှားချင်းနေဆိုလို့ရှင်လေတဲ့ဟာဟာတဲ့တတလုံးနဲ့မြေငယ်ဘဝနဲ့တတလုံးနေတယ်ជីတန်နဲ့ပြပြပါလားကြောက်လိုက်တာရှင်ကြောက်လိုက်တာရှင်ကြောက်လိုက်တာရှင်ဆယ်လီတန်ရှင်ကဲတယ်လီရူကအမှားယူခြင်းနဲ့ဆိုလို့ရှင် Food Festival ပြီးမှသွားပြီးတော့မှာပြီးပါအောင်เนาะအစောကတချင်းလေးစုပြပါရယ်ဟုတ်ကဲ့စုပြနေပါအင်းရှင်တတော်ကြည့်တယ်တဲ့တတူးအရန်ကြိုက်တယ်တတီကြည့်တယ်တတူးရန်ကြိုက်တယ်ဟုတ်ကဲ့ကျေးဇူးပါအရန်လှတယ်ဒီမှာတတူးကအရန်လှဖွာယူနော်အရန်လှပါရယ်ရှင်အရန်လှပါရယ်ရှင်အဲ့မမခိုင်ချစ်တယ်နော်မမခိုင်မမခိုင်မမခိုင်ချစ်တယ်စဖုတ်ကြွေးအောင်နဲ့စားကြပါအောင်ရှင်စဖုတ်ကဲအားလုံးကျမ်းမှချမ်းသာပါသည်ပြီးကင်းပါသည်အဆင်ပြေပါသည်အနီချီရဲ့ထွက်လာခဲ့စဲတတိရှင်တက်ခဲလိုက်ရေတတိရှင်တက်ခဲလိုက်ပါလားဒီစင်တကယ်လိုက်တော့လေကဲအားလုံးကျမ်းမှချမ်းသာပါစီဘီကီမာဒီအဆင်ပြေပါစီတယ်လီရူမှာယူချင်တဲ့ solution လေ food festival ပေးမှာသွားမှလို့ရပါတယ်เนาะညအထိတွေသွားမှလို့ရတယ်ဒီနေ့မှမနေ့ထီရောက်ပါတယ်တပူးကိုတတောင်းမှာ support အဆက် support အကျော် support စီစိမ် support အမှားလေးတွေအကုန်လုံးရှိပါတယ်ရှင်အားလုံးကျမ်းမှချမ်းသာကြပါစီကျမ်းမှချမ်းသာကြပါစီကိုဖြူဖြူထက်လေးလဲကျမ်းမှချမ်းသာကြပါစီရှင်ကိုဖြူဖြူထက်လေးလဲကျမ်းမှချမ်းသာပါစီရှင်အားလုံးခုနှစ်ရသားဒီမှာလဲကျမ်းမှချမ်းသာပါစီဘေးကင်းပါသည်အဆင်ပြေပါသည်စားတဲ့ဘူးတို့တက်ပါသည်တဲ့ဟုတ်ကဲ့ပါရှင်မင်းမသားလေးပါရှင်ဟုတ်ကဲ့ပါရှင်နောက်ဆုံးငါရဲ့ဘာသာစုပြလေးရဲ့ဟုတ်ကဲ့စုပြပါမယ်ကဲအားလုံးတက်တာချစ်တယ်နော် page မှာသွားမှလို့ရပါရဲ့ရှင်မှာပြီးပါအောင်ရှင်မှာပြီးကြပါအောင်ရှင်ချစ်တဲ့နုဘူးလိုက်ကတင်းရမှာမဟုတ်တော့ပါဘူးရှင်ဦးဦးတီတီမူတီတီရွှေမလူပဲโอเคပါပါရောင်းရပါရဲ့ရှင်နဲ့ကိုဇီရကိုစော်လေးရအဲရှင်ရိုင်းလိုက်တာလော်ရီပြခိုင်းနေတော့ရောင်းပြီးသွားပါပြီရှင်
ရောင်းပြီးသားပါပြီစက်ကဲအားလုံးတတတတတ